ဆော်လီမဲရဲ့တန်ချန်နယ်ကိုစင်စမ်းမပြတ်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့ပရိသတ်တွေစောင့်မျှော်နေကြတဲ့ဘရော့လော့ကပြင်မဲ့ဇလန်းခေါင်းလေးတွေကိုရွေးချယ်တင်ဆက်ပေးရမယ့်ချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာဒီကနေ့ညမှာတော့ဇာဟီးဆီယာဒက်တာကျော်စွာရဲ့ကျောင်းမပွေရောက်ကောင်းမဲ့ဘရော့လော့ကပြင်မဲ့ဇလန်းခေါင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာဟုတ်ကဲ့ဇလန်းလေးရဲ့နာမည်ကတော့ပုံနဂါတိုက်တဲ့အေးโอเคပါခင်ဗျာဇလန်းလေးတွေကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးဒီဆက်သမျှအားလုံးသိရှိနိုင်အောင်လည်းဘေးရောခေါင်းလုံးလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ဇလန်းလေးကဒီလိုဗျာပုန်နဂထိုင်ချင်းအကြောင်းပုန်နဂကိုအင်္ဂလိပ်လိုအနောက်တိုင်းပညာရှင်တွေ Border Joyce အယူအဆလို့ခေါ်ပါတယ်ပုန်နဂနဲ့ Border Joyce အတန်ချင်းဆင်နေရတော့အံ့ဩစရာပါဒါကြောင့်မေဘာတန်ကနေစင်းသက်လာတဲ့စကလုံးဖြစ်ပါတယ်။အတိဘေက noisy ghost စူညံတဲ့တရေဖြစ်ပါတယ်။စေပညာရှင်တွေကတော့ဒါတရေချောက်တာမဟုတ်ပါဘူး။လှုပ်ရှားပေါက်ကွဲနေတဲ့စိတ်ရဲ့ line gear တွေကြောင့်ဖြစ်လာရတာပါတယ်။သူတို့ကတော့ဒါကိုစိုက်ကိုဂိုင်းနဲ့ဆီလိုပညာဆက်ဆက်နာမည်ပေးထားကြပါတယ်။အတူကောက်ခေါ်ဖို့ PK ပေါ့။အဲ့ဒီ PK လို့ခေါ်တဲ့စေတကိုးတွေတောက်ချောက်တောင်းကျန်းတာကြောင့်ဘုန်းကကြိုက်တဲ့ပြည့်ရဲ့မျိုးတွေဖြစ်လာရတာပါတယ်။ဒီနေရာမှာမေးစရာရှိလာပါပြီ။ဘသူရဲ့စေတကိုဘသူရဲ့စိတ်လိုင်းကြီးရတွေကြောင့်ဒါတွေဖြစ်လာရတာပါလေဂျော်ဒီတန်လုံးနဲ့အလိုမကျဖြစ်ရလုံးနဲ့မျိုးသိစိတ်ဟာအသွင်တစ်မျိုးနဲ့ပုံနဂါးတိုက်ချင်းဖြစ်လာရတာပါလို့ပြောကြပါတယ်စိင်ရပြည့်တတ်တဲ့ဘသူမဆိုးဖြစ်နိုင်ပါလေဆိုပဲတနည်းပြောရရင်စိင်ရပြင်းထန်လုံးနဲ့လူတယောက်ရဲ့စိတ်ဟာခန္ဓာကြီးရဲ့အဆုံးစွန်ထိရောက်သွားရင်အဲ့ဒါကိုလည်းထင်သာမြင်သာပောက်ကွဲခွင့်မရပဲပုံနဂါးတိုက်တာမျိုးဖြစ်လာနိုင်တာပေါ့ဒါပေမဲ့လူတယောက်ရဲ့စိတ်ဟာဘလို့အခြေအနေမျိုးမှာခန္ဓာကြီးရဲ့အဆုံးစွန်တွေရောက်သွားနိုင်တတ်ပါသလဲ။ဆိုင်သူလေးလာမိတဲ့လောက်တော့အလိုနီးခဲ့လာတဲ့သေးချင်းနဲ့အဲ့ဒီသေးချင်းပေါ်ပြင်းစွာကြောက်ရွံ့မှုဟာလူစိတ်ကိုခန္ဓာကြီးရဲ့အဆုံးစွန်တွေရောက်သွားနိုင်တယ်လို့ကောက်ချက်ကြပါရယ်။အဲ့ဒီကောက်ချက်ဟာဒီဝိတ္ထုရဲ့အနိတာရပါပဲ။ဘုန်းနဂတ်ထိုင်ချင်းအကြောင်းမြမာရီရဲ့အစင်းလားမြမမီယိုးပလာအယူအဆယုံကြည်မှုမှာဘုန်းနဂတ်နာမည်နဲ့နယ်ဘလူးတပောက်ရှိပါရယ်။သူကြောင့်ကိုဇက်တော်ကြီးစေပွဲတဲကဝီဒူရာဇက်မှာအတီအလင်းပေါ်ပြထားပါရယ်ပေါ်နဂတ်နေဘလူးကြီးရောစတူမော်ရီနေပြည်ကိုအစိုးရတဲ့ကိုဝေရာနာမည်ကြီးရဲ့တူတော်ပါရယ်သူဟာအင်မတန်မှတကူကြီးရဲ့နတ်စစ်သူကြီးတစ်ပါးပါအဲ့ဒီပေါ်နဂတ်ဘလူးနဲ့ကိုရာပြဆိုတဲ့လူသားမင်းတစ်ပါးတို့ကျူရင်ကစားကြတဲ့အကြောင်းဟာဝီဒူရာဇက်တို့ရဲ့အင်မတန်အရေးပါတဲ့အခန်းတစ်ခန်းပါပဲသူတို့ကစားကြတဲ့လောင်းချီကပေါ်နဂတ်ဘလူးရှော့ရဲ့အလွန်အဖိုးတန်တဲ့မနောဟရဘရန်များနဲ့မနောမယနာမည်ပြန်ကိုပေးရမယ်ကော်ရပြမင်းရှုံးရင်တော့သူရဲ့သူ့မိဘရဲ့ဒီနေရကလွဲလို့ကျန်တော်လိုချင်သမျှယူစေတယ်ဒီလိုနဲ့ကစားကြတော့ကော်ရပြမင်းရှုံးပါလေရောဘွန်နဂါဘလူးကကော်ရပြမင်းရဲ့ပညာရှိအမတ်ကြီးဖြစ်တဲ့ဝီဒူရတုခမင်းကိုတောင်းပါတယ်တကယ်ဘွန်နဂါဘလူးဟာသူ့မိမတင်တောင်းဖို့ပစ္စည်းတစ်ခုလိုမျိုးသာဝီဒူရအမတ်ကြီးကိုလိုအပ်တာပါအရင်ကဝီဒူရအမတ်ကြီးရဲ့တရားကိုနားဖို့ပြီးသဘောကျခဲ့တဲ့နဂါမင်းကြီးကအဲ့ဒီအကြောင်းသူနဂါမီဘုရားကြီးကိုပြောပြဖို့တော့ဒူမာလေးနာကြလို့တဲ့အတွက်ဝီဒူရမဲကြီးရဲ့နှလုံးသားကိုလိုချင်လိုက်တာလို့တောင်းတတယ်။ဒါတို့သူမရဲ့သမီးနဂါမင်းသမီးလေးကတည်တော့ဝီဒူရအမဲရဲ့နှလုံးသားကိုစောင်းဦးနိုင်လာသူကိုခင်မောတော်မဲဖြစ်ရော။အဲ့ဒီမှာပေါ်နဂါဘလူးနဲ့တွေ့ပြီးပေါ်နဂါဘလူးကသူစောင်းယူလာပါမယ်ဖြစ်တာ။တကယ်တော့အခောက်ယူလွဲကြတော့ပါ။နဂါမီဘုရားကြီးကဝီဒူရမဲကြီးရဲ့နှလုံးသွေးပုတ်တပွဲတရားကိုသာနာကျင်တာပါ။အမဲကြီးကိုတည်အောင်တက်ပြီးနှလုံးသားကိုထုတ်ယူလာစေချင်တာမဟုတ်ပါဘူး။တခုပေါ်နဂါဘလူးကမသိတော့ဝီဒူရအမဲကြီးကိုခေါ်ဆောင်လာတဲ့လမ်းတစ်လျှောက်မှာမသိသေးအောင်အမျိုးမျိုးနှိပ်စက်ခဲ့ပါတယ်။ဘုံတရံအမျိုးမျိုးပြပြီးလဲချောလန်းခဲ့ပါတယ်။ဒါပေမဲ့ဖခင်အလောင်းတော်ဖြစ်တဲ့ဝီဒူရအမဲကြီးကမသိခဲ့ပဲပေါ်နဂါဘလူးကိုတရားချနိုင်ခဲ့ပါတယ်။နောက်ဆုံးနဂါပြည်ပါတရားတော်ဟောပြီးသူနေရင်သူလူပြည်ကိုတော့ဘေးမတည်ရမကပြန်လာနိုင်ခဲ့ပါတည်း။အဲဒီဇတော်ကြီးပါပေါ်နဂါနယ်ဘလူးကဝီဒူရဒုက္ခမေကိုကျင်းနှင်းစွာနှိပ်စက်တာပြင်းထန်ကြောင်းမဲ့ဖွယ်ပုံတရံတွေပြာတာချောလန်တာမျိုးကနေပုန်နဂတ်တိုက်ချင်းဆိုတဲ့အတုံးတုံးတစ်ခုပေါ်ပေါက်လာတာလို့ယူဆရပါတယ်။ခေါဆဲချောထိုးလို့ရေလုံငယ်လောက်ကင်သူဥမော်မော်တဲ့စိတ်ရုံမှာပထမဆုံးထူးထူးခြားခြားပြစ်လာတာကရဲစင်မီးသီးတွေပဲဖြစ်ပါတယ်။သူတို့စိတ်ရုံမှာစတူရန်တရံ၄တုံခက်ရှိရှိမြော့မြော့အစော်ဦးဖြစ်ပြီးတော့အင်းသားတွေကိုစိတ်ရုံပြပနောက်ဘက်မှာ၄ခန်းတွဲအဖြစ်တီးတဲ့ဆောက်လို့ထားပါတယ်။စိတ်ရုံကနေအင်းသားကိုသွားဖို့ကိုကော်ရီဒါလေးတစ်ခုနဲ့ဆက်သွေးထားပါတယ်။ပြဒနာပြတာကအဲ့ဒီကော်ရီဒါတစ်လျှောက်နဲ့အင်းသာတန်းရှိမှာတက်စင်ထုံးညိထားတဲ့လျှက်စင်မီးသီးတွေစီမှာဖြစ်ပါတယ်။အဲ့ဒီနေကမမိုးဆိုရဲ့စိတ်ယုံဝေတဲ့ကောင်းမလေးတယောက်အိုရပါရပြေးကြလာရင်အော်ရလာခဲ့တဲ့အတီးတဲ့စကားတွေက
သူတို့စေယုံတစ်ခုလုံးကိုစတင်အချက်ပေးလိုက်ခြင်းပဲဖြစ်ပါတယ်အမလီတရေချောက်တဲ့တော့တရေချောက်တဲ့ဒီစေယုံမှာတရေရှိရတော့ထဲတလဲလဲအိုးရင်လာတဲ့စကားတန်ချောက်စေယုံဝင်းနေတွေအားလုံးဒီဘလမ်းကြီးမိကြတယ်ပြီးတော့အလန်တရားဖြစ်သွားကြပါတယ်အိမ်နာကပြေးထွက်လာခြင်းကလေးကအိုးရင်လာရင်တူတယ်မုံမုံကတော့စက်ပြီးအုံးနေသေးပါအတန်းကတကယ်ကိုချောက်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 ပြင်းအော်လာတာမဟုတ်မောဟိုက်တယ်လဲဆွဲလာတ
တန်းတွေရှိရစေကိုယောက်ကြလာပါတော့တယ်။ဟဲ့ဟဲ့ဘလူဖြစ်လာရတာရောစီမေးကြတာကိုမူးမူးမဖြစ်နိုင်။အင်းနောင်ဘက်စီလည်းညှို့ထုတ်ပြရင်ခုနကစကားကိုပင်ဘလုံးမထွေးထက်တလဲလဲယွတ်နေပါတော့တယ်။တရေချောက်တဲ့တော့တရေချောက်တဲ့ကျမကိုတရေချောက်လိုက်တဲ့တော့ပြောနေရင်သားကပဲဝန်တန်းတွေလည်းမမူးမူးခွေညွတ်လဲကြတော့ပါတယ်။ထိုင်ကြတဲ့နေရာမှာလည်းပါးစပ်ကတော့အစက်မပြတ်ဆက်အော်နေသေးပါ။တပြေးပြေးနဲ့ငိုတဲ့နေပါပေါ်လာခဲ့ပါတယ်။အားလုံးမူးမူးအနားမှာဝိုင်းအောင်တော့ပါတယ်။ဖြည်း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 စိတ်ကိုအေးအေးထားပြီးတော့ဘာဖြစ်လာတာလဲဆိုတော့တီတီကြကြရှင်းပြစဲမှာပြီးတော့မူမူကိုခေတ္တဆောင်ဆိုင်နေကြပါတယ်မောနေရရောပြင်းစွာတုံးလို့တော့ရရောကြောင့်မူမူမှာအတော်တန်ကြအောင်တကူလုံးတုံးခါနေပြီးမှတလုံးချင်းစကားကိုအာယူပြောချရပါတယ်ကျမအိမ်သာတက်နေရအဲ့ဒီမှာအိမ်သာအပြင်ကမိသီးတွေကမိကြီးပွင့်ကြီးဖြစ်လာတယ်ပထမတတိမထားမိသေးဘူးနောက်မှအိမ်သာသွားပြီးလို့အပြင်ထွက်လာတော့မှမိပြတ်တာလည်းမဟုတ်ဘသူမှလည်းလုံးမဲ့သူမရှိဘဲနဲ့မိသီးတွေမိကြီးပွင့်ကြီးဖြစ်နေရကိုမြင်ရတာလေစီတကူကိုချွေရင်းတာဖြစ်မှာပေါ့ဟဲ့ဝါယာရှော့ဖြစ်တာတော့ဘာလို့နေမှာပေါ့အနည်းမှရှိရသူတယောက်ကမူမူစိတ်တတရစီဖို့ဖော်ပြောလေးပေးပါတယ်မူမူကတော့ခေါင်းရမ်းပါတယ်အိုးရှင်ပါတိလို့လေမိသီးတွေမိကြီးပွင့်ကြီးဖြစ်နေရကလက်မမကြီးတကူကလိုက်လုံနေတာတော့အားလုံးစီဟာအမေရိကန်တွေပြန်တူထွက်လာကြပါတယ်ဟင်လက်မမကြီးဟုတ်လားဟုတ်တယ်မိသီးအားလုံးကတပြိုင်တည်းမိကြီးပွင့်ကြီးဖြစ်တာမျိုးမဟုတ်ဘူးတလုံးကမိတ်သွားလိုက်ပြီးတော့အဲ့ဒီလုံးကပြန်လင်းလာပြီးတော့သူ့ရှီကနောက်တလုံးကမိတ်သွားလိုက်နဲ့ရှီကိုတပြေးပြေးယူလာတာကျမရက်နေမိတဲ့နာကမိသီးလည်းမိတ်သွားတဲ့အခေါက်ကြတော့ခုနပြောတဲ့လမ်းမမဲကြီးကိုရေကနေမြင်လိုက်ကြနဲ့အတင်းပြေးချလာတာပဲကောင်မလေးတယောက်ကအလန်တကြားနဲ့ရေယူလိုက်ပါတယ်ဒါဆိုအေးလမမဲကြီးကမိသီးတွေကိုတလုံးမိတလုံးအုပ်အူလာရင်းနဲ့နင်းစီလိုက်လာတာပေါ့ဟုတ်လားမုံမုံဟုတ်တယ်ဒါကြောင့်ငါအမြန်ပြေးခဲ့တာပေါ့မပြေးနိုင်တော့ကွာမုံမုံအမြင်မောတော့ဖြစ်မှာပါဘယ်မှလဲသူပြောတဲ့လမမဲကြီးအပြေးမှာဘာမှမတွေ့ပါဘူးအလုံးချက်ကဝင်းနေတွေကြောင်းလဲကုန်မှဆိုလို့ဝင်းရပါတယ်သူညွန်ပြောတဲ့အတိုင်းပြမရှိရဲ့မီးလုံးတွေထွန်းထားတဲ့စီကိုအားလုံးစိုက်ကြည့်မိကြတယ်စေယုံကရင်သားစီကိုဆက်သွဲထားတဲ့စဲကြံလန်းတစ်လျှောက်မှာရှင်းလင်းလျက်ပါမတင်းကားစီရတခုမှမတွေ့တလို့မိသည်တလုံးမှလည်းမိကြီးပွင့်ကြီးမရှိပါဘူးဒါပေမဲ့အားလုံးအပြေကုန်ငေးမိနေကြတော့စေယုံတင်တောင်းတနေရမှာထုံညိတာတဲ့မိသည်တလုံးရုတ်တရက်မိတ်တော်တော့ကတော့ဘသူမှသတိမပြုတ်မိလိုက်ပါဘူးနောက်တစ်ခါဂျုံလေးရတာကတော့စေယုံပါရှင်ဦးမောင်မောင်တန်းကိုယ်တိုင်ပဲဖြစ်ပါတယ်သူကဝန်ထမ်းတွေအားလုံးပြန်သွားပြီးအတော်ကြာအချိန်အထိစေယုံမှကျန်ပြီးတော့တယောက်တည်းအလုံးလုံးလေးရှိပါတယ်တော်ရုံးကဲမှာစီရုံတင်ပေပဲတောင်းဆောင်အပေါ်နေရမှာအထက်ခိုးလေးတပွဲတီးရှိပါတယ်အဲဒီအခန်းလေးရှိရကိုရောက်ဖို့လေကအထက်20ခန့်တက်ရပါတယ်တယောက်တည်းအလုံးလုံးနေကြမို့လဲအရာရာစိတ်ချလဲချရှိနေခဲ့ပါတယ်ဒါကြောင့်လဲပထမမှာဒူးကြချက်ကိုမမြင်သိခဲ့ခြင်းဖြစ်ပါတယ်အရင်ဆုံးတကားခုတ်တန်တစ်ခုကိုဥမုံမုံတန်ကြားရတယ်သူတပည့်တယောက်ရောက်လို့ထင်လိုက်မိပါတယ်ကိစ္စတစုံတရာရှိလို့မပြန်သေးပဲသူ့ကိုစောင့်နေခြင်းလားတပိမဲလုံးလဲဆော့စီရင်တီမောမပြတ်သေးရကြောင့်တိုင်ရကလည်းမထမိအေးဝင်ခဲ့လေဆိုပြီးတော့လမ်းအော်လိုက်မိပါရဲ့တကားခုတ်တဲ့ကပြန်လဲပြီးတိတ်ဆိတ်သွားပါရဲ့ဒီနောက်ဘာတမ်းမှစစ်မကြရတော့အခဲငါးကိုဖွင့်ဝင်လာခြင်းလည်းမရှိလေကားကပြန်ဆင်းသွားတဲ့ကိုလည်းမကြရတော့ကြအနှဲငယ်ထိုးစမ်းတယ်လို့တော့ဦးမောင်မောင်တန်းထင်လိုက်မိတယ်ခုနကတကားခုတ်တဲ့မကြမီလေကားကတက်လာတဲ့မကြခဲ့ရတာကိုလည်းသတိပြုမိလိုက်ပါရဲ့တကယ်ဆိုသူကင်းရှိရာကိုတက်ရတဲ့တစ်တော်လေကားရဲ့ချင်းင်းပြားတွေကပြင်းနေလိုက်တိုင်းတကြီးကြီးမြည်တော့တည်းမဟုတ်ပါလားတပိမဲ့အလုံးတွေကမြားလုံးလို့အလုံးတဲစိတ်ပြန်နေတော့ပြန်ပါတယ်အဲ့ဒီအချိန်မှာပဲနောက်ထပ်တကားခုတ်တဲ့ပေါ်လာပြန်ပါတယ်ဒီတကားတော့တကားခုတ်တဲ့ကတတော်ပြင်းပါတယ်ပြီးတော့ငါးချက်ကမယေမနာခေါချင်းဖြစ်ပါတယ်ဦးမုံမော်တဲ့စိတ်နဲ့နဲ့တူတော်မိတယ်ဘသူအမြဲတလို့အတင်းရေးရလာလို့နေရပါတယ်လေဟေးဘသူလေတကားအကျဲမချတာဘူးက
แล้วใครมาก็เล่าเพื่อนมีเวลาแก่ที่มันอาลุมยานี่เลยกว่าโดยที่สิบปีนี้เจ้าองค์เอาไปเปลี่ยนไม่บ่เลยแต่ก็เขาแต่เจ้าเจียนยับยี่ยังจะตัวบ่เลยอุโมงค์แต่สองนี้ไม่เป็นมาเลยบ่เล่าเช้ามุมมาแทบบ่มาแล้วเนี่ยเจ้าเลยที่บ่มาเพียงมาแล้วอุโมงค์แต่เนี่ยเวลาไม่เลยเฮ้ยประตูเลยกว่าแล้วนั่นนี่อะไรชี้เดี๋ยวมาเององค์เอาเองแต่เขาตัวเพื่อนจีบ่เลย แต่ก็พี่มาประตูมาไม่ใช่เลยก็ได้เช่ากันเลยเช่าลุ้นเลยวันนั้นเราลงไปงานจะไปพี่เดชเสียงจะได้คุ้นลงกันเลยยิ่งจะต้องกล้าบ่เลยตัวยงเงาโบสีมาพี่บ่เลยลูกเดียวแล้วเนาะไปเสียงพี่ถอยเท้าตัวมีคนมาไม่รู้ไหนบ่พี่รู้กูว่าก็จีเดนเลยลงมาไม่ใช่อ่ะทุ่มยังคุยมาไม่รู้ไหนบ่พี่รู้กูว่าก็จีเดนเลยลงมาไม่ใช่อ่ะทุ่มยังคุยมาไม่รู้ไหนบ่พี่รู้กูว่าก็จีเดนเลยลงมาไม่ใช่อ่ะทุ่มยังคุยมาไม่รู้ไหนบ่พี่รู
mene tu yene sega ne phit pi ro chat tin pye myan thot daw mi ba re ai yin naw ni ga sa pi ro phit phit ti ga de sa de sa po mo pyin tin lu la ge ba re ta ne chin lai u mo mo tan lo sin yon manager ga ma tan tin lu tha ba re in ga ne ne le sa na yi 30 min ne ကော်ဇဲကျောက်ဆက်ကပင်နေရန်တန်ဘိန်ကြီးတခုယုတ်တရက်ပြုတ်ထွက်ပြီးတော့ကလေးတွေခွေလိမ့်တယ်လို့စိတ်ယုံပြင်ပါကိုလိမ့်ထွက်လို့တော့ပါတယ်ဗုဒ္ဓဦးနေမနက် 9:45 မိနစ်အင်းသာတွန်းတဲ့ကော်ရိုက်တာကမီးလုံးသုံးလုံးယုတ်တရက်ပြိုင်းလူကြောက်ခွဲပါတယ်ကြာတာပရိနေညနေ 3:00 ဦးမမော်တဲ့ရုံကန်းတဲ့ကဘယ်သူမှမရှိပဲစကားတင်တွေကြားရပါတယ်တကားဝင်ဝင်ကြီးတဲ့ကဆာရွက်ဆာရွက်နေပြန်ကျင်းနေပါတယ်တောက်ချာနေမနက်10:00စမိနစ်စေဟုံတို့ရေချိုးကင်းကရေချတိုင်ကြရပါတယ်ရေချိုးကင်းနေ့မှာဘယ်သူမှမရှိရေတစဲမှာစူစွနေကြလည်းမတွေ့ရပါဘူးတောက်ကြနေ့ညနေ4:00လေပင်ထိုက်ခဲ့ခြင်းမရှိပါဘဲနဲ့စေဟုံကသူ့မိုးစေချဲကလမ်းပြီးကွာထွက်ကုန်ပါတယ်အဲ့ဒီသူ့မိုးတွေကတန်နေရိုက်ပြီးတော့အခိုင်အခဲမိုးထားခြင်းဖြစ်ပါတယ်စနေနေ့မနက်8:00စေဟုံဝင်နေတဲ့ရောက်တဲ့ကစေဟုံတို့နေရာနဲ့မှာတဲတွေရောက်ရှိနေရကိုတွေ့ကြရပါတယ်တကားရီအောင်ကလည်းအလုံးပိတ်ထားပါလေတကယ်ကိုအကန်ကဲဆောက်ထားတဲ့စိတ်ယုံကြည်ဖြစ်လို့ဝင်းစီဟာအကြောင်းလည်းမရှိပါဘူးဒုဗလီရဲ့ဒီသေးတွေကဘလို့ရောက်လာပါသလဲဘသူမှမပြေဆုံနိုင်ကြပါဘူးတနင်္ဂနွေနေ့နေ့လယ်တနာရီ30မိနစ်ဦးမောင်မောင်တဲ့ဦးဆောင်မေလျှက်စင်အင်ဂျင်နီယာတယောက်မိတ်ဆွေရေးရာရှိတယောက်နဲ့စိတ်ယုံဝင်တဲ့ယောက်ျားလေး၃ယောက်တို့စိတ်ယုံတဝက်လက်ပဲစစ်ဆေးကြပါလေဘာဒူကြချက်ကမှမတွေ့မြင်ရတယ်လို့အခုရက်ပိုင်းအတွင်းမှာဒူဒူကြကြပြပြနေရရဲ့အကြောင်းရင်းခံတစုံတရာကိုမှလည်းမတွေ့ရပါဘူး။တနင်္လာနေ့နေ့လယ်နာရီ45မိနစ်ဝင်းနှန်းတွေအားလုံးအလုံးလုံးနေချိန်မှာစေရပရင်းပေါင်းမှန်ချက်တွေအားလုံးကယုတ်တိရဲ့ပြန်ကနေပြက်ကနေကွဲထွက်ကြီးမွားကိုကြပါရယ်။ခဏကြာမှအဲ့ဒီပြင်းမှန်နေတာမကစေရတကူလုံးမှရှိတဲ့မန်တွေအားလုံးကွဲကြီးကုန်ကြပါရယ်။ဖန်ခွဲစစ်လေးပြောက်ခွဲတီပါမကျင်းကြ။ဘသူတို့ဦးတိရောက်မှဒီကတင်ရရာချင်းမရှိကြပေမဲ့လေ။အလုံးအရန်ထေးလဲတော့ကြပါရဲ့အိနေနောက်ပိုင်းပြည့်ရတွေကိုမတင်းထားခြင်းမရှိတော့ပါဘူးဒီရတီတဲကဝန်ထမ်းတွေတယောက်ပြီးတယောက်ဆူသလိုအလုံးထက်ကုန်ကြတာကတလင်းလာနေကမန်တွေအလုံးငုံကနေထအကွဲကုန်ပြီးမှစံယုံမန်နေဂျာပါဝင်ဝန်ထမ်းတယောက်မှမရှိတော့လို့ဖြစ်ပါရဲ့ဒေါ်မြောက်ကြီးဘိုးအိယာကနိုးနိုးချင်းမှာပဲအလုံးဆိုးရတဲ့ဝေဒနာကိုခံစားလိုက်ရပါရဲ့အဲဒီဝေဒနာကြောင့်လည်းအိယာကလန်နိုးလာခြင်းဖြစ်ပါရဲ့ဒမယိမဲဘော့ကိုအလုံးကြီးမားတဲ့တတော်ဝါကြီးတကောင်ခွာထိုင်ထားသလိုဖြစ်နေပါရဲ့နေရိုးတွေကြိုးချီကုန်မတဲ့နာကျင်လာပါလေ။တမယုံကန်လှုပ်ရှားပြီမဲ့လေဘလို့မှတုံးလည်းမရ။ပစက်ကလည်းအတန်ထွက်ပြီးဩပါရဲ။ဝူဝူအတန်နေတော့ရင်းနေသူတယောက်လုံးထွက်ပေါ်လာပါရဲ။ဇောကျူးတွေလည်းပြင်းလာပါရဲ။ဒီဒုက္ခဆူကြီးကတမအသက်ကိုပင်ဆုံးရှုံးသွားပြီနိုင်တယ်လို့အာယုံမှထင်မြင်လာမိပါရဲ။ကုကရမဲဆိုပြင်းနေစေမှာပဲ။တမရဲ့ဝူဝူအတန်တွေကိုကြားတဲ့တမလေးကအခန်းထဲကိုရုတ်တရက်ပြေးဝင်လာပါရဲ။တတော်ဘာဖြစ်တာလဲ။ဘာဖြစ်တာလဲပြောပြောဆိုဆိုအခင်မိတိကိုလည်းချက်ကနေဖွင့်လိုက်ပါရယ်လေးအောင်ပြပြသာရှိနေအခင်မှာထေလင်းထုံးပါလို့သောပါရယ်ဒေါ်မြောင်စီရင်ဝေဒနာကလည်းအံဩဖို့ကောင်းလောက်အောင်ပဲချက်ချင်းပြောက်ခင်းလို့သောပါရယ်အဲ့ဒီပြေချောင်းနေလက်ခင်းကြတော့အိမ်သားတွေကအတင်းတိုက်တွန်းတာကြောင့်သူတို့အိမ်ပေးမှာအဖေလေးတပွဲအခင်းပြူပြီးတော့လာငါးပွင့်ထားတဲ့စေကတ်ကိုဒေါ်မြောင်စီရင်သွားပြပြစ်တယ်ဇီယဝင်းကမှတ်ချက်ကြပါရယ်မစိုးရင်ပါနဲ့နှလုံးတမမဟုတ်အစိုးကယုတ်တည်းရဲ့ချိုးရင်းရဲ့ဒါမျိုးဖြစ်တတ်ပါရဲ့ဒေါ်မြောင်စင်းကတော့ဘိန်းကမိမကြီးမဲချက်ကြလိုက်တဲ့ဇကားကိုတော့သတိရနေမိပါရဲ့ဒါဆိုရှင်ဘလူးစီခံနေရတော့ပေါ့ဒေါ်မြောင်စင်းကမိုးစုံမှတူဦးဖြစ်ပါရဲ့သ
တမိုင်းမမိသားစုဆွေမျိုးတွေရှိပေမဲ့လေယောက်ျားတေးပြီးကလေးကတယောက်တည်းအိတ်တာအချင်းဖြစ်နေပါပြီ။ဒီကိစ္စပြေသွားပြီးတော့မှအဲ့ဒီအချင်းကပြောင်းလဲသွားပါတော့တယ်။တမိုင်းရဲ့ဒူမလေးကိုအတူခေါ်ယူအိတ်ဆက်ဖြစ်ပါတယ်။ဒီတကောက်မှာတော့စီယဝင်းကဘလုံးမှမချက်မချနိုင်တော့ပါဘူး။အစားတော်များစဉ်ကိုယ်တိုင်ပဲပင်းကိုရှက်တယ်လို့ထင်နေမိပါသေးတယ်။တမိုင်းရဲ့ဘယ်ဘက်လက်မောင်းရင်းနာမှာအနည်းရောက်ခွဲချင်းတစ်ခွက်ပေါ်နေချင်းဖြစ်ပါတယ်။အသားပေါ်မှာအကွင်းလိုက်ကြီးဖြစ်နေပြီးတော့နေရဲရောင်ရဲပြီးနာလဲနာပါတယ်။တကူစုစီယဝင်စီပြေးတက်တာအချင်းပါနေရမို့ဒီတကလည်းစီယဝင်စီရောက်တော့ပြန်ပါတယ်။စေကင်းကလည်းကိုယ့်အိမ်ပရဝင်အထင်းမှာပဲအနည်းလေးရှိတယ်မဟုတ်ပါလား။စီယဝင်ကအစိမ့်ရှိရဲ့တက်တော်တကောင်ကောင်ကြိုက်တာနဲ့တို့တယ်။ဆိုပြီးတော့စီတလုံးထိုးပေးဖို့ပြင်ပါတယ်။အဲဒီအချိန်မှာပဲသူမခြေတလုံးစီကစူးစူးဝါးနာကျင်တော့ပါတယ်။နာကျင်မှုကပြင်းထန်လွန်းလာကြောင့်တော်မြောင်စီပဲရောင်ရံပြီးတောက်အိုလိုက်မိပါတယ်။အမလီနားလိုက်တာ။ဘာဖြစ်တာလဲ။စီယောင်ကအင်္ဂေါတကြီးမေးပါတယ်။ခြေချင်းမဲ့တော်မြောင်စီရဲ့ခြေတလုံးသားပေါ်မှာအနီးရောအကွင်းကြီးတစ်ခုထားတော့ပါတယ်။အချောင်းရင်ကိုသူမတီးလိုက်ရပါတယ်။ကျမ၊ကျမကိုအကုန်တကုန်လိုက်ကင်နေတယ်။စီယောင်ကဟိုဒီဒီရှောက်ကြည့်တယ်။သူဘာကိုမှရှာမတွေ့။တော်မြောင်စီလည်းသူမကိုကြိုက်တဲ့အရာကိုမမြင်တွေ့ရပါဘူး။အဲ့ဒီအချိန်မှာပဲတော်မြောင်စီရဲ့ကြိုးဘက်ကစစ်ကနေနာကျင်တော့ပြန်ပါတယ်။ဇေယံကရင်ပေါ်မှာပဲသူမဝုန်းကနေခုန်ထားမိတယ်။မမြင်ရတဲ့လေတဲ့ကအကောင်ကတကယ်ပဲတိတိတသာရံပြုတ်နေပါပြီ။ချက်ချင်းပဲဆက်ပြီးတော့ပခုံးတွေလဲပင်တွေခါတဲ့ပိုင်းတွေမှာဆက်ကဆက်ကနာကျင်လို့တော့ပါတယ်။အနည်းရောအကွင်းအကွင်းကြီးတွေစက်တိုက်ထလာပါတယ်။တော်မြောင်စင်သွေးဦးသွေးတဲ့ဖြစ်တော်မိပါတယ်။အမလီလောက်ကြပါဘော။နာလိုက်တာတော့ကေကြပါဦးရှင်။ကရင်ဘော်ကသူမထားပြေးပါတယ်။ဇေယုံကသူမစိတ်ပေါက်ပြန်တော့တယ်ထင်သလားမသိပါဘူး။အတင်းလာရောက်ချုပ်ခိုင်းပါတယ်။သူကင်တားချင်းအတွင်းမှာပဲတော်မြောင်စီရဲ့ခန်းတော်ကမှနောက်တဲ့ဒင်ရော်ရီပေါ်ပေါက်လာကြပါတော့တယ်။အတင်းမင်းစီယောင်ဝင်လက်ကတော်မြောင်စီရုံးထွက်ပါတယ်။မမြင်ရတဲ့တတော်ကသူမကိုအညိုတကြီးကန့်နေစေပါ။တော်မြောင်စီမှာစီကန်းတွေကထွက်ပြေးရပါတော့တယ်။ဘလူးကိုမြန်မာဝဟဟာရနေပဲမှာရက်ကဂုံမန်ဥပါဒနာဘုတ်ညေဘုတ်ပိတ်တာစသဖြင့်အမျိုးမျိုးခေါ်ကြပါတယ်။ပန်နီချင်းငယ်တို့မှလည်းရက်ကရက်ခတဂုံဘေဒေဝဘုဒ္ဓဒါနဝပိတပိတာစအမန်းနှုတ်တာစသဖြင့်များစွာတွေ့ရပါတယ်တကယ်တော့ဦးထူးရွှေဘုအင်ဒလုံးကိုဝဲခဲ့ခြင်းကဘဝတစ်ခုကိုပြောင်းလဲခဲ့ခြင်းပဲဖြစ်ပါတယ်အစစရေရပြောင်းလဲမရှိခဲ့တဲ့သူ့ဘဝကမုံတိုင်းတွေနဲ့ပင်လယ်တစ်ခုအတွင်းကိုပြေချခံလိုက်ရတဲ့ပမာဖြစ်ပါတယ်ဒင်းကိုမဝဲခင်ကလေးကသူ့ကိုလူတို့မျိုးများကဝိုင်းတားခဲ့ကြတယ်ခင်ဗျားဒီအိမ်ကျန်ဘလို့တီးလို့လဲဗျအမတန်တရေချုပ်တဲ့အိမ်ကြီးနော်ကျုပ်ကတရေတွေတဆေတွေအယုံကြည်မရှိပါဘူးဗျာဟာမယုံလို့မရဘူးဗျာဒီမှာချုပ်တဲ့တရေကတိတ်ကျဲနော်နော်တကယ်အစိမ့်တရေဗျာဘယ်လိုအစိမ့်တရေဟုတ်လားဟုတ်တယ်ဗျာအရင်ကဒီအိမ်မှာလင်မယားနှစ်ယောက်နေခဲ့တာအဲ့ဒါယောက်ျားကပေါက်ပြန်တာနဲ့မယားလို့သူကစိတ်ညစ်ပြီကိုကိုကိုဒက်စီဆွတ်တာနဲ့စောင်းနေပက်ပြီမီးရှို့တက်တည်တာအခုဒီမကြိုပဲဖြစ်နေတာဗျဘလို့ဖြစ်ဖြစ်အလွန်တက်တာလာတဲ့ဈေးနှုန်းကတည်ရင်ကိုမဝဲဖြစ်ပဲမနေနိုင်အောင်ဆွဲဆောင်ထားခဲ့ပါတယ်ဒါပေမဲ့စတင်ပြောင်းလာတဲ့နေ့မှာပဲတည်ရင်ကအစွန်းပြတ်လာပါတော့တယ်ဦးထုံးရွှေကလူပြိုလူလို့ဖြစ်ပါတယ်ဒါကြောင့်အိမ်ပြောင်းလာရမှာအိမ်သားများများမပါသူတပယ်လေးနဲ့ရောက်သားပေါ်ပါတယ်အဲ့ဒီအချိန်မှာတပယ်လေးတစ်ယောက်ကစတင်တွေးကြုံရခြင်းဖြစ်ပါတယ်ဦးထုံးရွှေနဲ့ကျန်တပယ်တစ်ယောက်တို့အိမ်ရှိကျန်တကအနိုင်ငယ်ရိုင်းရွှေ့နေရကိုပြုတ်ပြင်းနေကြခြင်းမှာအိမ်တော်ဘေးဘက်မှာတမဲချက်နေတဲ့တပည့်ဖြစ်သူကအမောတကောပြေးထွက်လာပါတယ်။ဦးတို့ရွှေအနောက်ရှိနေတဲ့တပည့်ကစီးပြီးမေးလိုက်ပါတယ်။ဟေ့ကောင်ဘာဖြစ်လာလဲကွာ။တရေတရေချောက်လို့ကွာ။အာနေခင်းချောင်းတော့ကျဘယ်ကလာတရေရှိရမှာလဲ။ပြောပြောဆိုဆိုသူကဦးတို့ရွှေစီလမ်းကြည့်ရကြောင်းနေရောက်တော့လောင်တလို့လို့ပြန်တူပြုံးမိကြတယ်။ဒီလိုတပည့်ကအဲ့ဒီအပြုံမကောပဲသတိမထားမိနိုင်လောက်ထိလဲ့နေပုံရပါတယ်။ငါတကယ်ပြောတော့ကွာငါတမေးချက်နေတော့နောက်ဘက်ကပကန်းစင်စီဟာတဝုံဝုံနဲ့ရဲခါလာတာကျွဲ့တို့ဘာလို့ဒူးလို့ဖြစ်မှာပေါ့ကွာကျွဲ့ဒူးတော့အဲ့ဒီလောက်လုံမလားဟာငါတော့ပကန်းလေးကြောက်ခွင်းမှာဆိုလို့ပကန်းစင်ကိုတော့ခိုင်ထိမိသေးတယ်အဲ့ဒီတော့လောက်တာရက်သွားရောမဟုတ်လားဟင်းငါထိလို့မရဘူးအဲ့ဒီပကန်းစင်ရဲ့တုံကမှုကငါလက်တွေကိုတော့ကူးလာရဲကွာမဖြစ်နိုင်တော့ကွာမင်းညာအတော့လွန်တော့လို့တူတူရင်ဖြစ်နေရနေမှာပေါ့ငါရဲမတော့တော့ကြာလောက်ပြီပဲဒါတကယ်သေးချောက်တော့ကွာ
ငါလည်းပြေးလာရောဟေးကောအထိပယ်မရှိရလေလာရှိမနေစမ်းနဲ့ကွာတယောက်ကတကယ်ပဲကြောက်ကြောက်လဲလဲနဲ့ပြောနေပေးမယ်လေနောက်တယောက်ကလုံးဝမရောဒေါသပင်ပြေးလာရင်လည်းစကားကိုအတင်းဝင်ပြပြီးအော်ပါတယ်ဦးတို့ရှိကနေရောက်စလုံးကိုဝင်ဟန်းရပါတယ်ကဲကဲငါတို့အနောက်ဘက်လိုက်သွားပြီးကြေးအောင်ကွာလာနေရောက်လုံးလိုက်ခဲ့ကြဒီနောက်ပြောပြောဆိုဆိုပဲဦးတို့ရှိကဦးဆောင်ပြီးအိမ်ထဲဝင်သွားကြတပည့်နှစ်ယောက်လုံးနောက်ကလိုက်လာခဲ့ကြတယ်တယောက်ကကြောက်နေပြီးမေယုံနဲ့တပည့်တယောက်ကတော့မုံခုတ်ခုတ်မုံတီတီဖြစ်နေပါတယ်ဦးတို့ရှိကိုယ်တိုင်ကလည်းဟိုတယောက်ကိုကြောက်တဲ့လုံးလာတယ်လို့အပြစ်တင်ခြင်းသလိုဖြစ်နေမိပါတယ်ဒါပေမဲ့အိမ်နောက်ဘေးဘက်ကိုရောက်တဲ့သူရဲ့မျက်နှာတွေယုံကြည်ပြောင်းလဲသွားပါတော့တယ်ပထမပါးစံအဟောင်းသားဖြစ်မိကြတယ်နောက်မျက်လုံးတွေပြိုးလျက်အချင်းချင်းကြည့်မိကြတယ်အံ့ဩတင်ခြင်းထိလန့်ခြင်းတွေကသူတို့အားလုံးရဲ့မျက်နှာအထက်မှာထင်ရလျက်ပါနောက်ပြီးမိဖို့ကြောင့်မှတွေ့ရတာကပကံကွဲစားရင်မိဖို့ဆောင်မှာကျဲမြေတစ်ပြေလုံးအနက်ကင်းပြန့်ထားသလိုဖြစ်နေပါတယ်။နောက်တနည်းမှာကြုံရတာကကြတော့တမျိုးထိုးဆန်းနေပါတယ်။ဦးတို့ချေကသူ့အိမ်ချံဝင်းတဲ့ကိုကြည့်မေ။အဲ့ဒီအရာကိုမြင်လိုက်မိချင်းဖြစ်ပါတယ်။ပထမတော့ဒူးချောင်းမှုကိုတတိမပြုတ်မိသေးပါဘူး။တားဆောင်လေတပည့်တို့ကိုစေခံလိုက်ခဲ့မိပါတယ်။ဟေးကောခြံထဲမှာဝေလန်းထားပါလား။တပည့်ကသူညွန်ပြရစီကိုကြည့်လိုက်ပါတယ်။ဟုတ်တယ်ဆရာ။စောင်းတထည့်ပေးပြ။ကြည့်ရတာဟိုကောင်လမ်းထားနေတို့တယ်။သွားယူလိုက်စံကွာ။အဲ့ဒီအဝေကျိုးတန်းမှာတခါလေးဖြုတ်ခဲ့။ဘဲနဲ့အင်းရှိမျက်နှာစာကြီးမှာအဝေလင်းရတယ်လို့ကြီးလို့မြင်လို့မကောင်းဘူး။တပည့်ဖြစ်သူထွက်တော်ရဲကဦးထွန်းရွှေကအခင်းနဲ့ကိုဝင်ပြီးအဝေစားသွားလည်နေမိပါရဲ့။သူဒီနေ့အလောကိစ္စတခုရှိလို့မိတ်ဆွေတွေနဲ့ချိန်ထားပါရဲ့။အဝေလည်းပြီးပြန်ထွက်လာတဲ့အခါသူခုနကခိုင်းလိုက်တဲ့တပည့်ဖြစ်သူအိမ်ထဲကိုပြန်ဝင်လာတာကိုတွေ့ရတယ်။သူရဲ့မျက်နှာကတမျိုးဖြစ်နေပါရဲ့။ဟေးကောဟိုးဆောင်ကိုရုတ်ခဲ့ပြီလားတပည့်ကသူ့ကိုတစ်ချက်မျက်လုံးဝင်ပြီးကြည့်ပါတယ်တစုံတရာကိုပြောတင်မပြောတင်ချိန်ဆနေပုံရပါတယ်တကနာမြဆမ်းပြီးမှမပွင့်တပွင့်လေးတန်းနဲ့ဆောင်ကိုမတွေးခဲ့ဘူးဆရာဟမ်ချက်ချင်းမဲအင်းရှိဘက်ကိုကြည့်မိတယ်ခုနကဆောင်လင်းထရာကိုတွေ့ရတဲ့နေရာမှာရှင်းလင်းလို့နေပါတယ်လေးနဲ့လွင်သွားတာများလားအဝေးကျူးတန်းကိုကမတွေ့တော့တာဆရာမင်းကပြောပြီးပြီးချင်းစင်းသွားတာနော်ဟုတ်တယ်ဆရာအိမ်ပြင်ရောက်တဲ့နဲ့ကျွန်တော်တို့ကြောင့်တော့ဖြစ်သွားမိတယ်ဗျဆောင်းမပြောနဲ့အဝေးစာလေးလက်တော်စာတော့မတွေ့တော့ဆရာဒီတပည့်ကတတိလဲရှိတယ်အနေလဲမှန်တယ်ဟိုတနည်းကတော့ကြောက်တဲ့တပည့်ကို तू ကရန်လုံးနေသေးတာပဲဒီပြည့်ကသူရဲ့အမောင်ရင်တစ်ခုမှပါစရာမရှိပါဘူးဘီရောဦးတို့ရှိကိုရင်ကလည်းခုနကတည်းကဆောင်းကိုမြဝတ်တည်မြင်လိုက်ရသေးတာပဲကြီးရတာငါတို့အမြင်မောတာဖြစ်မှာပေါ့ကွာပြောတာပြောလိုက်ရပေမဲ့လည်းတလောက်ပေါ်ပေါ်တည်တည်ကြည့်တော့အမြင်မားစရာမရှိမှစိတ်ကသိနေပါရဲ့။လေပြင်းမှာတလွင်လွင်လောက်ကနေအနည်းအောင်ချုံဆောင်ကြည့်ကိုအာယုံမှာအခုပင်မြင်အောင်နေမိပါသေးတယ်။မိတ်ဆွေတွေနဲ့ချိန်တော့ရကိုဦးထွန်းရွှေရောက်တဲ့အခါသူဒီရင်ကိုဝေမဲ့ပြူးစင်ကကဲခွဲခဲ့သူတွေနဲ့လည်းစုံရပါရဲ့။သူတွေကတယောက်ကိုအသာလက်တို့မေးကြည့်လိုက်ပါရဲ့။ကြုတ်ခုဝေထားတဲ့အရင်ကြောင့်ခမရအရင်ကပြောတော့တကယ်လားဗျ။ဘာဟုပြောရလဲဗျ။အေးမမိမတိရောက်ကိုကူကိုတက်စီစွထားတဲ့ဆောင်နဲ့ပတ်ပြီးတော့မီးရှို့တက်တည်ပူရဲဆိုတကယ်လားဗျတကယ်ဘောဗျမဟုတ်ဘဲနဲ့ကျုပ်ကပြောမလားအေးတော့ခင်ဗျားတို့တော့မကြည့်ဘူးလားဟာကြည့်တော့ဗောဗျဘယ်နေမလဲတရင်ကြကြချင်းကိုပြေးသွားကြည့်တော့ဗောအေးဆောင်ကဘာရောက်လဲဗျဩဘယ်သိမလဲဗျလူရောဆောင်မှာမီးလုံသွားတဲ့ဥစ္စာအဲ့ဒီအချိန်မှာပဲသူတို့စကားပြောနေရကိုနားစီနေရတွေ့မိတ်ဆွေတယောက်ကမလဲမကဲကဝင်ပြောလိုက်ပါတယ်။ဆောင်းကအနေရောင်းပြ။ခမရကဘလို့သိရလဲ။ဦးတို့ရွှေနဲ့စကားပြောနေသူကလဲမေးပါတယ်။အဲ့ဒီပြောသူကသူတို့အနေရှောက်လာရင်နဲ့ကိုကိုမေးဆဆဆွဲခြင်းတော့ပူလုံးနေတို့တယ်။ဟိုဒီဒီရှောက်ပြင်းမင်းဆောင်းစတဲ့ပိုင်းပြဲထွက်ကြံခဲ့တယ်ဗျ။ကျောက်ကအဲ့ဒီဆောင်းပိုင်းလေးတွေ့ပူးလိုက်တာဗျ။အဲ့လိုကြောင့်လေနောက်ပိုင်းမှာရဲရီရဒါကိုကိုကိုစောင့်ပဲ့ပြီးမီးရှို့တဲ့ခြင်းအပြေချောင်းကောက်ချက်ချနိုင်တာဗောဗျာနောက်ပိုင်းမှာအနေအောင်ချုံဆောင်ကြီးကိုဦးထွန်းရွှေရဲ့အိမ်ချံဝင်းအထက်မှာဟိုနေရာဒီနေရာစုသလိုဆက်လက်မြင်တွေ့နေရပါတယ်အမြဲပဲထင်းထင်းရှက်ရှက်မြင်ရစမြဲပါရုပ်ဖို့တော့နဲ့လေကြွယ်ပြောက်တော့တဲ့စမြဲပါတကတလီမောင်ကြီးပြိုးဆက်အခြေတွေမှာမြင်ရတဲ့အခါအဲ့ဒီချုံဆောင်ကိုလေဝေ့တာကြောင့်တလွလွလွေးခါနေရကနန္ဒဘွားတကောင်လှောက်ရှားနေတယ်လို့ပဲအသေးအေးစရာကောင်းလာပါရဲ့ဦးတွန်းရွှေတို့ကိုအဲ့ဒီအိမ်ကအပေးပြောင်းသွားစေခဲ့တာကတော့စားတဲ့နေတိုင်းဖြစ်အပေးစေရဲမြအကြာဖြစ်ပါတယ်ဒီကြားထဲမှာချုံဆောင်အနေကြီးလို့စိတ်အနှောင့်အယှက်ဖြစ်စရာတွေကိုလည်းအတော်များများကြုံတွေ့ကြရပါသေးတယ်
အင်းရဲ့မသွေးလိုပြည့်ချဲ့ချဲ့အရာတွေနဲ့ပီပီတတမရှိတဲ့စလုံးတွေကိုရေးသွားခဲ့တာမျိုးလည်းကြုံရပါတယ်။ကြောက်တတဲ့တပည့်ကအဲ့ဒီစလုံးတွေကိုကြည့်ပြီးတော့အဲ့ဒါသူရိနဲ့ရေးထားတာဆီဟာဆိုပြီးတော့တုံတုံကြီးဆိုပါတယ်။ဦးတွန်းရွှေနဲ့ကျန်တပည့်တယောက်ကဒေမိုးစင်းနဲ့ရေးရပြေးမှာပေါ့ကွာ။ကောင်းလေးကိုလဲဆိုတော့အနေမှာပါ။ဆိုပြီးတော့အတင်းဝိုင်းညင်းကြပါတယ်။မပြောင်းဖြစ်ခင်ညကတော့သူတို့ဘလို့မှဇုံးမိတ်ညင်းပယ်လို့မရနိုင်တာနဲ့ကြုံကြရပါတော့တယ်။အရင်ဆုံးအိမ်မိုးဖို့ဂဲတွေကြတော့ကိုကြားကြရပါတယ်။အပြင်ကိုထွက်ကြည့်ပါတယ်။ဂဲတစ်လုံးမှမတွေ့ညင်းနဲ့လေလေဂဲကြခြင်းကပိုပြီးစိတ်ကဲလေလေပဲဖြစ်ပါတယ်။မမမဲမဲကြီးမှဘာဂဲလုံးမှမတွေ့ရပဲ။ဂဲကြတန်တွေကြီးစူညင်စွာကြားနေရခြင်းကချောက်ကြားဝယ်ရကောင်းလာပါတယ်။ဘလုံးမကိုအိတ်လို့လည်းမဖြစ်နိုင်တော့စီရဘဲသုံးယောက်သာအင်းလေခဲမှာငုတ်တုတ်လေးတွေစုထိုင်နေမိကြတယ်။အားလုံးရင်ထဲမှာသွေးပြက်မတက်ဖြစ်နေမိပါတယ်။ကြောက်တဲ့တဲ့ဘဲကဆိုရင်တုံတုံရင်ရင်ပဲဖြစ်နေလျှော်တယ်။ဂဲတွေကြောင့်နေခြင်းကအာယုံပြိုးလာခြင်းမှပဲရဲတန့်သွားပါတယ်။ဒီလိုမရဲတန့်မီအာယုံမလာခင်အချိန်လေးအတွင်းမှပဲအတန်တကြီးတစ်ခုကိုသူတို့သုံးယောက်လုံးပြီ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 းကြောင်းလိုက်ရပါတယ်။ဒီအိမ်မိုးကအခုချက်ချင်းစင်းသွားကြဆက်။တရားစင်ထဲမှာတရားနာပြီးပြန်လာတဲ့သောဘဗုဒ္ဓကိုဝိပီတတဲ့နမကနွားစီစင်မဟုတ်တချိန်ကသောဘဗုဒ္ဓနဲ့ရန်သူဖြစ်ပေါ်တဲ့ဘလူးမကနမယောင်ဆောင်ပြီးဝေချင်းဖြစ်ပါတယ်မဟာယာစုဝင်တော်ကြီးပထမတွဲပါအနောရတမင်းစိုးနေရောဆင်အောင်ခက်ခဲတဲ့ကျွေးရင်ကကျွေးစီစင်မဟုတ်အနောရတမင်းအဘအညိုဒီထားခဲ့တဲ့ဒိမေဆုံနဘလူးသာဖြစ်ပါတယ်နဘလူးကကျွေးယောင်ဆောင်ပြီးခက်ချင်းဖြစ်ပါတယ်အောင်ခံဟိဆိုရင်ဒီရလုံးတနေလုံးကကြောက်ကြပါတယ်အမြဲမူးယူပြီးဟိုလိုနဲ့ရံဖြစ်ဒီလိုနဲ့ရံဖြစ်အရက်ကို24နာရီအပြည့်နေဘတော့သူပါစိုးထွန်းလွန့်ပြီးဘသူမှစူဆုံးမှမရတော့ဒီလိုမှကြုံရတဲ့အဖြစ်တွေကိုဘသူကမှမယုံကြည်ကြတချို့ကဒုစဲမုတ်ကိုတတိပြုံးမိကြပေမဲ့လေဒီကောင်စူးမိုက်လို့တကိုးရှင်တွေကတန်ခဲ့တာနေမှာဘောလို့သာကောက်ချက်ကြပါတယ်တကယ်တော့သူကြုံရတာကတကိုးရှင်တွေတန်ခဲ့ုံများတဲ့ပို့ပါတယ်ဟာငလျင်လို့တယ်ဆိုပြီးတော့အောင်ခိုင်စတင်ပြောချိန်မှာကျောင်းသူတိုင်းကရေပင်ရေမေးကြပါသေးတယ်။ဒီကုန်းတူတော်မူးနေပြီတဲ့တူတယ်လို့ထင်မိကြပါတယ်။ဒါပေမဲ့သူ့ရင်လိုပြန်ရောက်တိုင်းမှာဒီအတိုင်းပဲအောင်ခိုင်ပြောတယ်မြဲဖြစ်ပါတယ်။ကျတော့လူတွေကပင်ဒါကိုရေးစီရလို့မထင်မိတော့။အောင်ခိုင်မှလည်းအချိန်နေစိုးတဲ့ပူစိုးလာခဲ့ပါတယ်။အစပိုင်းကသူ့အိမ်ပေါ်သူတက်ဆောင်မှငလျင်လို့တလို့ခန်းစားပေးမယ်လေ။နောက်တပြေးပြေးနဲ့အိမ်ပေါ်မှာရှိနေချိန်တိုင်းနေပါခန်းစားလာပါတယ်။မမရနေခြင်းကပဲမစွန်းနိုင်တော့အချားသူတွေဘုံဘာမှမဖြစ်ပဲနဲ့သူတို့ရောက်တဲ့ဒီလိုကန်စားနေရတာကတော့အတော်ပင်တွေးရကြတဲ့ကိစ္စဖြစ်ပါတယ်တဖြည်းဖြည်းဘေးလူတွေကပဲသူဖြစ်ပြက်နေပုံတွေကိုကြည့်ပြီးတော့အယံမူးနေခြင်းဒါမှမဟုတ်တမင်းလျှောက်ပြောနေခြင်းလုံးဝမဟုတ်မဲရိမ့်မိလာကြပါတယ်ဒါပေမဲ့အောင်ခန့်အတွက်အဖြစ်ဆုံးကတလောင်းနဲ့မကသေးပါဘူးသူဘာဟုကန်လိုက်ကန်လိုက်အဲ့ဒီအကမီးကျွမ်းတလို့မဲနဲ့တော့တက်ပါတယ်အဲ့ဒါတစင်းတက်ပြီးအိမ်ထဲမှာရှိသူအကြာကြီးရဲမိထိုင်ပြီးအိမ်မိတဲ့နေရာတိုင်းမှာမေးဆွဲလောင်တဲ့အခါမှာအောင်ခိုင်တယောက်နေအိမ်ကထွက်လာခဲ့ရပါတော့တယ်။ရန်ကုန်မြို့တနေရာမှာရှိတဲ့အေဂျင့်ငင်းချက်နဲ့တရားစခန်းလေးတစ်ခုစီမှာပြစ်ပါတယ်။ဒီနေရာလေးကစိတ်ငြိမ်လာတဲ့အမျှလူသူအယောက်ပေါ်လည်းနေပါတယ်။ဒါကြောင့်တရားအထုတ်ဖို့အထူးတင့်လျော်ပါတယ်။ဒီတရားစခန်းလေးထဲမှာလာရောက်တရားအထုတ်သူတွေထဲမှာအနှဲငယ်ထူးခြားနေတဲ့သူနှစ်ယောက်လေးပါဝင်နေပါတယ်။တရုံနဲ့တရုံလုံးဝတေးကြွခြင်းမရှိကြတဲ့အဲလူနေရောက်ကတိုက်ဆိုင်စွာတူညီတဲ့အချက်တွေကသူရဲ့နေရာလေးစာကိုဖုံးကွယ်ထားတဲ့ခြင်းနဲ့တစုံတရာကိုပြင်းနေစွာကြောက်ရွံ့နေပုံရခြင်းတွေပဲဖြစ်ပါတယ်။တရားစခင်လာကြသူတွေမှာစိတ်ညစ်လို့ဝမ်းနဲ့ကြေကွဲလို့လာကြသူတွေရှိပေမဲ့လည်းသူတို့လိုတစုံတစ်ခုအပေါ်ပြင်းနေစွာကြောက်ရွံ့နေခြင်းမျိုးတော့လုံးဝမရှိကြပါဘူး။ပြီးတော့သူတို့လိုမိမိနေရာလေးစာကိုအသေးအတန်ဖုံးကွယ်ထားခြင်းမျိုးလည်းဘယ်သူမှမရှိကြပါဘူး။သူတို့လုံးကရှူရှူဝဝနေတဲ့ကြခြင်းလဲတူပါတယ်။တရားစခင်ဝင်နေခြင်းတစ်လျှောက်လုံးမှာဘသူနဲ့မှလဲခုတ်ခုတ်ပြပြမရှိ။တကယ်လို့ဒီလောက်ကြပြီးတရားစခင်ထွက်မဲ့နေမှာကြုံရတဲ့ဖြစ်ရတဲ့ခုကြောင့်သာမဟုတ်ခဲ့ရင်သူတို့နှစ်ယောက်ဘလုံးမှပဲတည်ကျွမ်းနိုင်လိမ့်မယ်မဟုတ်ပါဘူး။တကယ်လို့တရားစခင်ကထွက်လာပြီးမှလူအလုံးကိုလန်းကိုသွားကြဖို့သာဖြစ်ပါတယ်။ဒါပေမဲ့သူတို့လူစုလေးတရားရိပ်သားအဖြစ်ကိုရောက်ချိန်မှာပဲတပည့်မှလျှောက်လာတဲ့ပရာဇီးတဲ့တယောက်ကသူတို့တတော်များများကိုရှေ့ဆက်မတော်ဖြစ်အောင်အာယုံကိုဆွဲဆောင်ထားခဲ့ပါတယ်။ဒီပရောဈေးတွေကတိုးဘက်တီမှာတက်ပြီးလာရောက်နေအထင်းသေးမျိုးဖြစ်ပါတယ်။ဈေးဘဝင်တဲ့တေဦးတေဖို့တွေကိုကိုရိုင်းရှာဝေတူးဖို့ယူလာပြီးမြို့တဲ့ရောင်းတဲ့သူမျို
Sebagai tajir luha miuma, tahun negara lu miuha miodi bawari. Dia sekian dua lalu Australia tiada sesuatu. Baru lepia, yang bula. Sobi ram mera ga sabi bi berasi de nama, luri orang barori. Ei berasi de atene ga tida canggih luha miuli wego kajene, luri juga mila barai. Tapi luri lepia, ena ti mili, baju dona lepia. Ini baru mata tidak jumpa de, cawan lagi kau lama, tiada nai lebia. Belu, tidak jumpa de cawan lagi, hula, hula lebia. Insaud de disuraga, dole tahun ni kaya ramah hula. Peniaga jualan me, tercengah ini tapi mah panik me, kau amat ini nai buli. Tapi tiada ni kerja tapi pi nai dulu. Yoga suri belu ini kerja le pi nai nabe. Tiada ni su ini tiada baru suai cawan lagi kau nyiwu dua lebia. Disgajang me nakuga perasa dego tesis muisare luniyoga. Ayat ini aku kata tu kelajarai. Nayalong tesis yodi elobi pianu yeyo mijabarai. Tapi ha ima pide cawalan ego dekai nainala. Di nau nayalong me tido kubada aku pianbiom mijarai. Tapi me tesis yare kisare gora. Tapi le nayam mahu pahuli. Pianu niwa biom mijarai pialu tiago tiago lanci mijarai. Biro aji jen sewen zado ajarai. Tiada yang segera sabarai. Tiada orang yang ima jauh si alam siapa kekumnya pihak lu lain. Sabarlah dia. Tapi mem ima ramah hubuhiya. Jangan sayang ma. Hulah dia. Jangan jauh ima pihak kekumnya. Erika sabi tiada jang tiada mainnya. Sekarang ibu mizari. Kau siapa sewen sah siapa pihak itu? Cencen pihak itu ibu mizari. Sekarang ibu mizari terus niaga. Ngebang jibori bama kemen dua jari. Lezari pianle lelebi nemerile pianle bioja bari. Jone mega umamo tema. Langdaya ma kause jau tolu ilongan lo bari. Ten kause jau seyong surabo. Jono nemega ro kudung shuide. Yingan ro dang uglema bo. Aku ro pianle ba ibia. Duro niyo ga diya segenga atema meisuri pia toa bigarega. Me da dwe si ne deja bari. Bawa tujuh mulai bu mobilo pampai mizan pihbari. Biar ni orang kau ini mah kau mana ye jalan jalan tu bari. Dajau mubeh dia sekarang wenpi jalan mahu bala. Tahu kan lu hamil, pungi jalan lu mili mah ni pi jalan bari. Lalu dia mah lu pi jalan bene. Lu lu ni apa mah pi ni jalan bari. Ini ni garo. Sebi lebi tapo lini kembo. Ini apa kau ni ada aduh tak ke jalan mah. Sekali pilih dego, terus kemo boga biasa mah mendoi kejam pihbari. Udin sega sega sabari. Aku, jangan usah sekali pilih meja yang kau mula. Palu pule gua kelikala. Atau mana lu biasa lekoi ye? Umu mau dengar ini nampi ni dale. Udin sega, lawa gua ye. Jangan leku dalo seni siari tu jauh ni lo. Tom meja, sebi le biasa boh boh ya. Sebelo tebiang mah susu sazai ne pala bari. Tujuh mas orang itu juga mania jauh kena sahnya dide. Hei soalnya pirau terdorong mah, pirin dega terukum maci lawari. Pirin memilu lahsian, hau bari bia. Betul ye memilu? Udung suya umum mohon ko lanjire. Umum mohon ko apa kau pirin biar bari. Lepa, memeh ye meba. Tino ni ada segala lang ini si mas sahjau tengah jari. Hei macam yang cengah terukum materi ada si ni ajar laga. Pernah dengar tak sekarang pion ia cang laga? Sekali kau tidak dijaga macam meja. Niada sahaja tanya bi sekali lawan ini masih tidak ni pido ma. Jika sekali itu sahaja ni pihak mimi ia barori. Saudi Amerika ini bermaaf bi sekali ka. Lawan ini mah lula sengke pihak ini barori. Tersentuh kau cawulan ini elah. Tapi pihak terlulu pihak ini barori. Umum dengan meja bari. Babi dalih bi. Kamu sekali ka. เป็นเด็กก็เล่าอินเสียงงูไก่บีร์สบายสิเลยรู้ชาจีบีสักเลี้ยงก็ชอบอยู่ในตัวพี่นี่ยังก็บ้ามาหอบเอาที่รู้เว้ยแต่คุกเข้มเต็มลงนี่มาบ้าเก๋ๆไม่แม่กูอ่ะที่เก็บยาลีรีอยู่ท่าเยอะอุดมชีวิตเลยเจ้ากูสักกูเก็บยาลีจะแทะลาเทบีบาร์เลยเป็นเด็กก็ได้บ้ามาหอบบุษบีมาเลยสักเลี้ยงก็รอจะเก็บเป็นเพียงเดือนสักหน้ามันยังเพียงนี่บาร์เลยสิ่งที่มาสนุกสนานเนี่ยเว้ยอุดมชีวิตเก็บยาลีรีก็สู้กันท่าบาร์เลย เป็นเด็กก็เสพยาบ่อยเก๋ๆก็ยังแกจะมากูอธิจารสมีอาบีบาลูอายุพิวทานอ่ะที่นั่นเป็นเสกก็พอสิพอสิเนี่ยแต่คุกคุยอยู่เพื่อนนี่บ่อยสักเล็กก็รอพี่ๆลูนี่เซ่
Dino Udushele de Gal Capiali Rigo. Pain de Gal Lanyu Piro. Sagli Shigo Chapile Bari. Sagliga, Long Maintenance Yago, Tirebama. Eric Capiatane wait a long interpersonal go, Piazan Dobari. Pain de Gal. Hori Mimia do you catch a money? That's an a Capiago Yibiba. Sobiro de Dodo Pione. Sagli Shanti Yago, Capiatago Tobide. Sagliga, Chatabago, Tashan Dobia Mari. Tapi memang lawan lelaki mah siang day ni aja yang pido, tu ke mian jaga ramah siang day ni siapa wo? Sagliga siang ni, pergi dengan kebiasa aku, ada yang tu bilai ni. Tapi malu, Sagliga, kena ke udian si sokan tagir, kebiasa ni, tadi tu mi baru ni. Dilo dilai macam apa, elok elok berkesa ya di pibual awal ni. Tengah jaga lepas sekian dek kau ni dilai mi depan apa? Sagliga orang ni naulai bilai jawi lepas itu awal ni. Alam yang lama biasa aja wara. Babi dale. Sebelo udang siok umma mateng awak biar itu mimi bimale. Berin tega ma biar nange. Tukuran le api mati nange api pare. Sagli gal nawi jami bama asen dah nyida nige bi pi pare. Yang lama biasa bi pelia leja liha. Atel lama game nige bi pi pare. Udang siok ni umma mateng aja nauti beri ma meyer lola angben pi dua segera pi ekulah. Nauden nampak macam jamah selesai jangan aja pihak baru. Di sini malu turun ni awal luda pilih siapa si tua pihak aja pihak baru. Di luar tu yang memang pihak bukan le, udang si kawan sahaja datang aja pihak baru. Pilih yang hawa le timan le, yang dia si ini le tiswan le. Jangan jangan yang aru itu, tu pihak kau pihak pilih ni le mana tu lebi. Sebab pihak le leka umum mahu tengah le, siapa le bapa tua ke baru. Hula gua, main tiga sahaja pihak la. Okay, tuh yuyu bini siam yang mahu bubia, atau cincin atau utara lo tiar eh. Hora le tuh bi hora mahu bu, jam yang ne hora le. Yang mana nanya lo mama, tuh lo lumiuga layau besi dia lo biar ibia. Mau yang naga si uma dia, cium yang kau mama dia. Tuh ye, nadi oga lo aku, tapi mahu hora bule. Hello soino, main tuh aja le tuh aja jam le iko. Bahwe bi bi ini tuh apa lo? Kau yau temui orang agu jadi rabe, dulu lelaki yang lelaki lawat cicak rabo kau. Dulu ni tak kita masih le, siapa soya nau ajar mietan esu biro, mienya ni ada khusyuk. Terus tu yau pikai jempi bari, terus yau tu roh dekai malu itu dom yang mian terus sih kau cuyau ni jarago tuya bari. Ha, dulu caya jirong lami le tu dom mian tawe kau. Sebi umum mendinga tenji tu bari, nesu luna sekian si bami. Terdorong yang umi mesti rasa, penegak kelainan masih ada tiada kusiku. Sekarang biar-biar naya sahni jawab. Mungkin tu reka terpulih penjara dua jawab. Nampaknya luar rumahnya letih yang lama jawab. Penegak dia melalui kerja kerja itu mah. Penegak siaga hobi naya penjara jawab. Siaya itu mengikut ramai jaya. Hobi penjara lalu ia jenis ni terdapat pembayaran itu jia raga be. Terlepas wajah siaga kau nak babi. Tiada lama yang mendel. Tolong ni awal orang tuh mizar eh. Season tahun kali seni dijah siapa eh. Tahu kan lagi yang nama beri main ini mah. Tuh nama lejar main duga dah beri kita tunggu wembi lagi apa yang mah cari dari tangga ni mah wesang jah apa eh. Jenduri kalau seni bejar beri kita pihon tini oya jadi mah nizar apa. Beri siapa yang lejar beri kali pihon tu tu uga. Eh luwen luja kisah yang dia ko si main bejar eh. Cenengnya jauh sampai ramah. Eh kalau kita tuh orang lekukan apa eh. Tapi aku rasa lebih baik. Tiada latihan sama. Sangat ramai nenek ni sisi pelajar bimau terus wajah dua jam hari. Tolong soal ni beri kenyataan aku wajah jari. Tiada tu yang aku ni mau wajah jari. Lagi aku juga malu memang dia akan beri mana hari. Siapa tu yang pilih memang hobi ni tentang aku beri terus jam hari. Nenek susah je nenek udah siaga lila itu bawa nasi tahu hari. Tapi memang terus hari ni aku pembu awam yang matang lagi. Perincian tengok lawan si pasi macam ke mabe? Mereka macam ni kisah dia kah? So ya so api polu lagi barai. Yang so perincian tak olah jaga sah barai. Ha? Belum pi dale? Badan ni le? Sudah dia kuah? Lagi kan aku kah uruan mian le perincian ini terengah lawan mereka tolong ni bung ya barai. Atau bila macam mian ni siapa kisah dia kah? Tujuan ya dulu wong ni tanya lagi barai. Siapa? Siapa? Babi lo le? Okay, wakar letak kau ni ke pihun lah bari. Lagi sahaja tu lain shopi wenda cima perincian istimewa ni pihun ni boleh langsung ke. Udang siro milai jaya ni.
လက်နှစ်ဘက်ကနားတွေကိုတင်းတင်းပိတ်ထားတယ်ခန္ဓာကိုယ်တစ်ခုလုံးမှာရိမ့်ညိုင်ပြီးတော့ပါဇက်ကလည်းနောက်ဆူလိုက်တာတော်ပါတော့ဘလို့အတန်တွေလဲတော်ကြပါတော့ဆိုပြီးတော့အစမပြတ်အော်နေပါတယ်ကျွေးတွေတစ်ခုလုံးရွှေနေနေတယ်သူ့အတင်ကဒူးဆဲလုံးလာပါတယ်ဦးဒူးရှင်နဲ့ဦးမော်တန်တို့တောင်မှကလက်ထောက်ကောင်းလေရောအခန်းထဲမှာရှိနေတဲ့ပေရင်မင်းနေသူပါလုံးဝနားမလည်နိုင်အောင်ရှိကြတယ်တလောတိစီနေနေရမှာဘာလို့များပေရင်စီရတယောက်တည်းမှာနားမခံနိုင်လောက်အောင်စူညံနေရပါသလဲအခြေအနေကကြာလေလေပိုဆိုးလာလေပဲဖြစ်ပါတယ်ရုံးငင်လို့ရှိုင်းနေရှိမှရှိတဲ့ဇပွဲတွေဘာတွေကိုပါဝင်တိုင်းမိပြီးလဲပြိုကြကုန်ပါတယ်နောက်ဘက်စီမင်းဘော်ကရုပ်ထုတွေအဆောင်ရရရီမှလည်းဝရုံးသုံးခန်းနဲ့ပြုတ်ကြကြလွင်းထွက်ကြနဲ့ပေရင်လာမေးတဲ့မိမမှလက်ပြီးထွက်ပြေးသွားပါတယ်လက်ထောက်ကုံလေးကပေရင်ဆရာကိုဝင်ရောက်ချုပ်ထိန်ထားရပါတယ်။ဒါပေမဲ့ဟိုကအတင်းလို့ရှာနေရကြောင်းနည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 ်းချုပ်ကင်နိုင်ဟဲမရှိပါဘူး။နောက်ဆူလိုက်တာဆိုရင်စကားကိုလည်းအစမပြတ်အော်နေသေးပါ။ကျတော့အတန်းတွေပင်ပြပြီးဘလုံးမထီးဖြစ်လာပါတော့တယ်။ဦးတွန်းရွှေနဲ့ဦးမော်အတန်းတို့ကတယောက်မျက်နှာတယောက်ကြည့်မိကြပါတယ်။ဖွေမပြောပေမဲ့လည်းဆရာကလေးပေရင်မေးစင်တော့ကအဖြစ်ကိုနေအောင်လို့တတိရလိုက်မိကြတယ်။ဒီလိုနေရာမျိုးကိုသူတို့နှစ်ယောက်ရောက်တော့အနေအခြေအနေတွေရိုးရိုးတဲတဲဖြစ်ကုန်တဲကြတာကအပြည့်ချင်းတူနေတယ်မဟုတ်ပါလားအခုလဲသိကြပါရဲ့ဒီပြစ်ကသူတို့နဲ့ချင်းစီပတ်သက်နေရပါမယ်ဝရုံသုံးကားပြစ်တွေကဂျာလီပိုဆိုးလာလိပါဘယ်ရင်ကအပေါ်ဘက်ကလူတွေကလည်းအတွင်းကိုပြူတိပြူတိချောင်းကျင်အံ့ဩနေကြတယ်ဦးတွန်းရွှေနဲ့ဦးမမတန်းအဖို့ဒီအချိန်တွေကိုထိန်းသိမ်းနိုင်မဲ့အကောင်းဆုံးသောဆုံးဖြတ်ချက်တစ်ခုကိုကြားလိုက်မိပါတယ်စိတ်မသက်မသာနဲ့သူတို့ဒီနေရာကနေအလျင်မြထွက်လာခဲ့ရခြင်းပဲဖြစ်ပါတယ်သူတို့နှစ်ယောက်တည်းကိုကိုရကဘုရားတော်လျင်ရှိပါတော့တယ်ဖေယောကူရောနှစ်ယောက်လုံးနေစဉ်လိုလိုရောက်ကြပါရဲ့ရောက်တန်းလဲတနေ့ကိုနှီးပါကြအောင်အချိန်နေဖြုံးပြီးမှပြန်တဲကြပါရဲ့ဒူးကြတော့တကူတော့ရှိပါရဲ့ဘာကြောင့်လဲမသိဖေယောရောက်တန်းလိုလိုဘလူးရုပ်ထူကြီးတွေရှိသွားမိကြခြင်းပဲဖြစ်ပါရဲ့ဂိမ်းဆက်မမေရရမရှိပဲရောက်ရောက်သွားတဲကြခြင်းမှာဖေယောပေါ်မှာဟိုးဒီဒီရှောက်လိုက်တာနဲ့ခြေလန်းတွေကဘလူးရုပ်ထူကြီးတွေရှိရာကိုတဲဆောင်သွားတယ်မြဲပါဒီလိုရောက်သွားခြင်းကပဲသူတို့ကိုလူတယောက်နဲ့တွေးဆုံစေခဲ့ခြင်းဖြစ်ပါရဲ့အဲ့ဒီသူကိုအဝေးကမြင်ကလေးကဦးတွန်းရွှေရောဦးမမုံသည်မှာစိတ်ဝင်စားသွားမိပါရဲ့ဘလူးရုပ်ထုကြီးတွေရှိမှသူရဲနေပါရဲ့ဘယ်လိုရုပ်ထုကြီးကိုမျက်နှာမောငေးမောနေပုံကတောင်မဲမဟုတ်တဲ့အခြေအနေတရက်ကိုဖော်ပြနေပါရဲ့ဦးမမုံသည်ကဦးတွန်းရွှေကိုပြောလိုက်ပါရဲ့ဟေးဘလူးရုပ်ထုကြီးတွေရှိမှမိန်းမတယောက်ပါလားဟုတ်ပါရဲ့ကရင်ဒီရုပ်ထုကြီးတွေကိုကျွန်တော်တို့ကလွဲလို့စိတ်ဝင်စားတဲ့လူတယောက်မှမရှိပါဘူးပြီးတော့မိမတယောက်ပြည့်ရနဲ့ဘလူးရုပ်ကြီးတွေကိုစိတ်ဝင်စားနေရစမ်းနေကွာဒရနာရုပ်တော်ရဲ့အထိအဲ့ဒီမိမကဘလူးရုပ်သူကြီးတွေကိုငေးမော်နေသေးပါအနာကိုလူရောက်တာတော့မတည်ဖို့မပေါ်ပါဘူးဦးတွန်းရှိကကြောင်းရံတန်ပြုတ်လိုက်ပါတယ်အဲ့ဒီမိမလဲလာတဲ့ကဦးမမော်တန်ကပြောရင်းနဲ့စကားဆော့ပါတယ်စိတ်မရှိနဲ့နော်အကိုတခုလုံးမေးချင်လို့ဒီဘလူးရုပ်သူကြီးတွေကိုအခုလိုစင်းဝင်စားကြည့်နေရအကြောင်းတစ်ခုကိုများရှိလားဆိုပါတော့ဘာလို့မေးတာလဲ။အော်ဒူးဆင်းလို့ပါ။ဂရိုင်းအကိုတို့ဒီကိုအမဲရောက်တိုင်းမှာဒီဘလူးရုပ်ကျူကြီးတွေကိုစင်းဝင်စားကြည့်တဲ့သူတယောက်မှမရှိလို့ဒီကိုအမဲလာတယ်ဟုတ်လား။ဒီဘလူးရုပ်ကျူကြီးတွေရှိကိုလား။ဟုတ်တယ်ဗျ။ဘာလို့လာလဲ။ဦးတွန်းရွှေကပြောမိပါတယ်။သိချင်လို့မေးတော့မှပြန်ဆက်စစ်သူနဲ့တိုးနေပြန်ပြီ။ဦးမမောတင်းကတော့အေးညင်တာပဲရှင်းပြပါရယ်အတီးကြဆုံးဖေရရင်တော့လာကျင်လို့လို့ပြောရမှာပဲဖေရောက်ရောက်တော့ဒီဘလူးရုပ်ထုကြီးကိုလာမကြည့်ပဲမနေနဲ့အောင်စိတ်ကဖြစ်မိတယ်ဗျဟဲ့ကျမရောပဲအဲ့လိုဖြစ်နေရလေတန်းနဲ့ဒီမတိုင်ခင်ကရှင်တို့အိမ်ဒီမှာထူးထူးခြားခြားကြုံရတာမျိုးရှိလာရင်ဒီတကားတော့တလျှောက်လုံးဘေးကနားထောင်နေတဲ့ဦးတွန်းရှိကလောကနဲ့ဝင်ပြောလိုက်ပါရယ်ကြုံသမတိတ်ကြုံတာပေါ့ဗျာဒါကြောင့်လေကျုပ်တို့ရေကိုယ့်အိမ်မှာကိုမနေနိုင်အောင်ဖြစ်နေတာပေါ့ဟဲ့ကျမလည်းဒီလိုပဲကိုယ့်အိမ်မှာကိုနေလို့မရဘူးရှင်အရီယောစတင်ပြီးတယောက်ကိုတယောက်မိမိတို့အိမ်မှာဖြစ်တဲ့တူတူကြကြဖြစ်ရတဲ့အကြောင်းပြောပြပြကြပါရယ်ပြပြပုံကဈာနာပေးမယ်လေသူတို့ဖြစ်ရတဲ့နေရာမှာတူညီနေတဲ့အရာတခုရှိပါရယ်ကျောင်းစီကောင်းလုံးချင်းနဲ့ဆင်ပြအတိခက်ဆိုကြုံရချင်းတွေပဲဖြစ်ပါရယ်ဘဝပေးရချင်းတူညီကြတယ်လို့ဖြစ်တာမို့ကိုအကြောင်းတွေကိုပြောအပြီးမှာတော့အချင်းချင်းအတော်ရင်နှီးသွားကြပါရဲ့တနည်းအားဖြင့်တော့ခုလိုဘဝအတူချင်းလာတွေ့ရတော့ကိုပဲအစိုးရအကောင်းလို့မင်းရမှာပဲလေအခုဆိုညီမကလည်းအကူလုံးနဲ့တပွဲတည်းဖြစ်သွားပြီပေါ့ဟုတ်ပါပြီရှင်းတန်းနဲ့နာမည်တွေတော့မသိကြသေးဘူးနော်အော်ဟုတ်ပါရဲ့
အခုနာမည်ကဥမမော်တန်းနဲ့ဒီတယောက်ကတော့ဦးထွန်းရွှေကျမကတော့တော်များစီရင်လို့ခေါ်ပါတယ်ရှင်ရင်းနီနီများလို့ပဲခေါ်ပေါ့တကယ်တမ်းတော်များစီမှာညာဦးစိုးပိုင်းမှာငိမ့်ချင်းစွာအိယာဝင်ခဲ့ခြင်းဖြစ်ပါတယ်ဒါပေမဲ့အိယာဘောလဲလျောင်းလို့မကြခင်မှာသူမနေချိုက်စွာအိမ်မောကြသွားခဲ့ပါတယ်ဒီလိုအိမ်မောကြသွားလို့မကြခင်မှာပဲအလွန်ထူးခြားတဲ့အဖြစ်အပျက်တွေကိုသူမကြုံတွေ့ရပါတော့တယ်ငိမ့်သက်တဲ့အိပ်ပျော်နေခဲ့တဲ့တော်များစီရဲ့ခန္ဓာကိုယ်အတွင်းကနောက်တဲ့ခန္ဓာကိုယ်တစ်ခုကရုတ်တရက်တင်ကနေပြစ်ပြီးလေပေါ်မြောက်တက်လာပါတယ်အရန်တုံလို့ပြီးသူမလန်နိုးသွားပါတယ်သူမကသူမကြီးတော့အိယာကရင်အထက်ငါးပေလောင်မြင်တဲ့လေထဲမှာလွင်ဝဲရောက်ရှိနေပါပြီ။အောက်ကငုံကြည့်တော့အီယာပေါ်နှိမ့်ချစွာအိမ်မောကျနေခဲ့တဲ့။သူမရဲ့နောက်တဲ့ခန္ဓာကိုယ်တစ်ခု။လေထဲရောက်နေတဲ့ခန္ဓာကိုယ်နဲ့အီယာပေါ်မှာရှိတဲ့ခန္ဓာကိုယ်တွေကိုချင်းနှားစီကထွက်ပေါ်နေတဲ့ငွေရောင်ကျိုးရင်းတစ်ခုနဲ့ဆက်သွဲထားပါရယ်။ဝိညာဉ်လွင်ခြင်းဆိုတာကဒါပဲဖြစ်မယ်လို့တော်မြောင်စင်တွေးလိုက်မိပါရယ်။အခုလေထဲမြောက်တက်နေတာမှသူမရဲ့ဝိညာဉ်ဖြစ်လိုက်မယ်။ဒါပေမဲ့ဒီလိုတူတူကျကျသူမဝိညာဉ်လွင်ထွက်ရတဲ့ရည်ရွယ်ချက်ကဘာကြောင့်ပါလဲ။တွေ့လို့မဆုံးခင်မှာပဲတော်မြတ်စီရဲ့ဝိညာဉ်ကအိယာအထဲလေတူအထင်းမှာရတ္တိနေရာကနေစတင်လွင်မျောလို့လာပါတယ်။အိမ်ပြင်ဘက်ကိုရောက်ရှိသွားပါတယ်။အစကဖြည်းဖြည်းဒီနောက်တစားစမြင်လို့မြင်လို့လာပါတယ်။ခြေကဆက်သွဲထားတဲ့ငွေကြိုးတန်းကလည်းဝိညာဉ်လွင်မျောနှုံးအလိုက်အလင်းအမြန်ရှည်ထွက်လို့လာပါတယ်။ခန္ဓာကိုယ်အစင်းနဲ့ဆိုရင်ဆင်မင်းလောက်တော့ရတဲ့လမ်းထိပ်ဘက်ကတမဟုတ်ချင်းရောက်ရှိလို့သွားပါတယ်။လန်ထိပ်ပနာမှာတော်များစင်နဲ့ရင်းနှီးနေတဲ့အသည့်အိမ်တိန်ရှိပါတယ်။အဲဒီအိမ်ဘက်ကိုအမှန်မတင်ငေးမောနေစင်မှာပဲ။အင်းရှိဘက်ကရဲနေလို့တယောက်ကိုသူမတရီထားမိသွားခဲ့ပါတယ်။အဲဒီသူကအင်းရှိရဘက်မျက်နှာပြူရဲနေခြင်းဖြစ်ပြီးတော့သူမဘက်ကိုကြောကန်းရလျက်သားရှိနေပါတယ်။ဒီလောက်ညာကြီးမဲကြီးဒီလိုဘာလုပ်နေတာပါလဲ။ရဲနေရကလည်းပျော်ပျော်တင်းတင်းကြီးဖြစ်လို့တကိုးတွေဘာတွေတော့မဟုတ်တင်တာ။ဒါပေမဲ့အိမ်တဲလေတိတိပပမဝင်ပဲအိမ်အဝင်အဝိုင်းအပြင်စီယိုဆက်မှာရက်နေတော့ဆိုတော့အတီးရခက်နေပါတယ်။အဲဒီအချိန်မှာပဲအဲ့ဒီသူကဒေါ်မြောင်စီရဲ့ရင်ထဲကအထွေကိုတီးတဲ့ပမာနောက်ကိုစက်ကနေလှည့်ပြီးတော့သူ့မကိုပြုံးပြပါတယ်။ဟင်။ချက်ချင်းဒေါ်မြောင်စီရဲ့ရင်ထဲထိတ်ကနေဖြစ်လို့တော့ပါတယ်။အဲ့ဒီသူကမကြာသေးခင်လပိုင်းကမှခွေလွန်ခဲ့ပြီးတဲ့အဲ့ဒီအိမ်သားတယောက်ဖြစ်ပါတယ်။သူကသူ့အိမ်သူပြန်လာခြင်းလို့များအိမ်ရှိမှာရက်နေရလား။တမမဟုတ်သူမပဲအမြင်မတော်များလားရင်ထဲမှာရန်လင်းတော်ရာကြောင့်အဲ့ဒီနေရာကိုတော်များစဉ်တရနောက်တစ်ခါပြင်ပြီးမကြည့်ဝန်းတော့ပါဘူးဒီနေရာကလည်းသူမအလင်းအမြန်လွယ်မျောလာပါတယ်လမ်းတနေရာမှာညောင်ပင်ကြီးတစ်ပင်ကိုတွေ့ပါတယ်ခရိုင်းထွေးနေကြညောင်ပင်ကြီးမျိုးဖြစ်ပေမဲ့လည်းခရိုင်းနဲ့မတူတာကအဲ့ညောင်ပင်ပေါ်မှာလူတွေပြေးကျဲစွာရှိနေကြခြင်းမှာဂိုင်းမြောင်ဂိုင်းနာလေးပါမကျဲညောင်ပင်ရဲ့နေရာနဲ့မှာလူတွေရှိနေကြပါတယ်အသေးရွယ်ကလည်းအဆောကလေးရွယ်တွေလည်းပါပါတယ်။တက်ကြီးရွယ်အိုတွေလည်းရှိပါတယ်။တာမန်လူလည်းပိုင်းတွေကတော့အများဆုံးပါ။တော်မြတ်စင်ကအန်ဩလုံးနာကြောင့်အိနီယာမှာအတန်ကြာငေးကြည့်နေမိပါတယ်။သူမဒီလိုရက်တဲ့နေရာကိုမြင်တော့ညောင်မီမောကလူတွေကသူတို့နေရာကိုသူမလာကြည့်နေတယ်ထင်လို့လားမသိ။အတင်းဝိုင်းဝန်းမောင်းထုတ်ကြပါတယ်။သူမဆက်လက်လွယ်မျောတော့ပြန်ပါတယ်။တန်နေပြမြအမြင့်မှာလေုံစူးတယ်လို့ဝဲလွင့်နေရခြင်းဖြစ်လို့ကံစားမှုကတမျိုးဆန်းကျင်နေပါတယ်။လမ်းတစ်လျှောက်မြင်ကွင်းတွေကလည်းအန်ဟောစီယာတွေကြီးပါ။တပင်တွေမှာလူတွေရှိနေရကိုတော့တိမ်မထိုးဆန်းမိတော့လမ်းထွေးသမျှတပင်အတိုင်းလိုလိုမှာပြုတ်သိမ့်နေအောင်လူတွေရှိမဲဖြစ်ပါတယ်။အချို့သူတွေကျတော့လည်းလမ်းတွေပေါ်မှာရှောက်သွားနေကြတယ်။အစာရှာနေကြခြင်းဖြစ်လိမ့်မယ်ထင်ပါတယ်။အမိုက်ပုံလေးတစ်ပုံအင်းဒင်းကဆွန့်ပစ်ထားတဲ့စားခြင်းစားချင်လေးတစ်ခုကိုပဲဝိုင်းဝန်းလူရနေပုံကဒေလန်စီယာကောင်းတယ်လို့အော်ဂလီဆန်ခြင်းစီယာလည်းကောင်းလာပါတယ်။လန်းနှောင်းမြေခွင်းတွေကိုအာယုံဝင်စားနေမိရကြဓမ္မကိုသူမဘယ်အထိခရီးပေါက်လာခင်မှမသိလားယောဒီရဲ့ရဲတန်းတို့တော့ကိုသတိပြုမိလိုက်တော့မှဓမ္မမှာဆန်းချောင်းလေးတစ်ခုနဲ့ဘဲကိုရောက်ရှိနေခဲ့ပါပြီဘယ်စီရောလာပြီဘယ်စီစီးစင်းထားတဲ့ဆန်းချောင်းလေးမှလည်းမသိရရေရီစီးစင်းလာစီကိုလိုက်ကြည့်တော့ဆန်းချောင်းလေးမှာတပြေပြေကောက်ခွေထွက်တာကိုမြင်ရပါတယ်မြေခွင်းဆုံးမှာမြူရီပိမ့်ပိနေတဲ့နေရာတည်းဓမ္မငေးကြည့်နေမိပါတယ်စံဆောင်ရေတွေကမြူရီချားကိုပဲစီစဉ်တော့ကြတယ်လို့လို့ရေကလေးကကြည်လင်စွာစိမ့်လည်နေပါတယ်ညင်းသားစွာရေလောက်ကစီစဉ်နေပုံကသူမကိုညှို့ငင်ဖိတ်ခုံနေတယ်လို့ရှိပါတယ်စံဆောင်လေးတစ်ချောက်ကိုနေချိုက်စွာငေးမောနေစင်ပါပဲအဝင်းနီယာကညီတန်ကြီးတခုကိုရုတ်တရက်ကြားလိုက်ရပါတော့တယ်ညီတန်ကြီးကစံဆောင်ရေတွေနဲ့ပဲမျောပါလာတယ်လို့ထင်ရပါတယ်အဝဲကကြားအရင်ပြပြမဲ့လဲရှင်ထဲမှာလာမြင်တယ်လို့ခင်စားရပါတယ်
但是说你牛棚高，我那个格里萨里阿龙表现功的路天涯宝嘞。对别路么看，天亮中路大伯当面先个，棚口也个香米宝嘞。你等几个谁来保证你些吧？第二个这边不阿头来钱嘛呗，钱嘛是因为这个上水来的路偏僻了，两边的呢信号呢，闹钟变乱偏多宝嘞。这个路乌蒙蒙的，谁都不好在那睡。不就这个对路拉皮来嘛么好吧？德罗贝玛当面先把了别个来个，德罗胡多地多的当面拿给嘞。面上多皮的个嘞，谁都本钱都留，俺苗的美女多钱这点你也没有嘞。这个苗来嘛，乌蒙蒙的个，赶快你家吧。这位没看你个，乌中水个，当面先都把我这面包的这张皮包嘞。可乐肉嘛，面给谁啊？面嘞，八路路面。明的不是垃圾呗。都要嘛你要个地路对西路你的。我们没得也在那里一样没要骗你呀吧里。我后来都没多钱嘛被你一个哎你要叫。不就这个跟来跟来你把那个要钱骗吧里。这西路阿样白路挖逼嘛。都明天的乌冬雪个边家不骗吧里。都要嘛得给我一个奶奶小白你要个喵喵骗吧里。谁么把两么把那个的狗狗来你呀里我们没得也不。提到的尿了你呗，谁是白天的小变出来家人呢？那时候走路陪多多，俺们来着不了，我们每天推脱你没吧嘞？不急表哥呢，有了开吧嘞？哎，你去嘛呗？十个多年，我都想你多苗生个那个，那我们来么看个来你给的，我们每天个那个，小来啥吃来那个，江妹妹也么西边呢？边六边一天没来家嘞，为什么西的不急表哥这个都有了，只有多家嘞？德罗基瑞斯说没有马不及格的钱。德妹妹德罗多美兰的被马拉扎德罗天涯巴里。不及格格的出生了巴里。正往年不留的工业帮过所以到今天巴里。不留格罗写给帮山站不留的工马。德妹妹三年格都要你脑壳你也别巴里。不留帮你脑壳马没人不及瑞路向你修修对的骗你别没来。你打巴里。德内克帮山一直龙也转修给别巴里。西洋不留的个，今天去帮印度龙转洋泥帮皮包嘞。不急表哥，中午走路问到家里个，哎，你不留帮不急干，你嘛留也只要一年个转洋包嘞。这边没对下的里长么见面，不急干是我到屋里待呢，只要的话我一般拉没家嘞。这苗生啊，啥天也有开包嘞，啊，得包来着呢。好的，先买包了呗，这个不留是个明年要的路呗。吴中学这个手中金毛被吴某某带来问表了一把嘞，这边没提不留个，把路提不开个，一年我养你养了没得个，这边没提那么着，东阳龙这个没生那些啊，皮也得苦嘛，皮包路拉给把嘞，不留言面那点点，面毛你也个今年没生皮包嘞，不几个几个都包了嘞，我可老实嘞，等这个，有的也加了一辣椒。我们某天是跟那长老多给米包嘞，别要走路你要是见没到看嘛嘞，瞧见你面那头一个米也包嘞，三三么西边没来包嘞，这样要了。吴中学要当面先把面那么大米要呢，搞你家包嘞。当面先阿罗叫谁呢？说每年白露呢？吼，谁的个听路面那么提不呢？吴中学个特别家嘞，地老都用路家嘞呀。谁这个听了白骗你嘛嘞，妈耶！听了东阳路边边头的路表皮没多假嘞，提不起个我不都面急了嘞没提不呢？但我手里不急是阿那么个，孤单些呢，毛病没有什么你那边。问表来都个来接没假嘞个，六月底要过对呀嘞。得了表哥转十点回来接个，不急个你妈爷你给的六月皮包嘞，不都我们没要宝贝呢？哎，这个不急个将十表皮你包嘞。地不留帮个，好像俺那边就不接事啊！姐，我屋里睡着嘞，我哪睡嘞？不接家里个嘞？哎呀，我脑壳面孔变不了，孤单些，身体的破碎么呢？变睡着了不？我们某天的朋友，第二面的第二姐妹家嘞，我同学个六月个表面了一把嘞，俺也地不接个讲啊，着地了呗？好点表，不接个出家了个表，地不接个你别干么嘞？不接事啊个嘞，着出家了表。对啊，白马你来时候，俺也提得来。提了票，俺家可能你多了么了。赵明星啊，都是三三的，我也没来跑嘞。
ငါမောင်ကဘာတူလဲရင်ဘာလို့ဒီကိစ္စကိုဒီလောက်စိတ်ဝင်စားရှိနေရလဲကျွန်တော်နာမည်ကအောင်ခိုင်းတယ်ဒီကိစ္စစိတ်ဝင်စားရတာကတော့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်အိမ်မှာတူတူဆန်ဆန်တွေ့ကြုံပြီးနေလို့မရဖြစ်ခဲ့ရတာကနေစတာပါပဲဗျာအောင်ခိုင်းတဲ့အတူသူတို့တော့ရုံလုံးပတိစီယာအင်ကိုလိုက်လာခဲ့ကြပါတယ်အောင်ခိုင်းလဲမှာပြောပြတယ်ကျွန်တော်ဒီပီဂျီစီယာရဲ့လိပ်စာကိုပြခဲမှာစုံစမ်းထားတာကြာပြီဗျာဒီနေ့မှတည်ရလို့သွားရတာအဲ့ဒီပီဂျီစီယာကပြခဲကိုမလာဘူးလားဟင်းသူကကဲစင်းစင်းရေလို့ပြောတာပဲအဲ့ဒီသူရဲ့ဆန်းကျင်မှုတွေကိုတော့လဲမှာကလေးကကြိုတင်ခင်းစားပါတယ်အဲ့ဒီပီဂျီစီယာရဲ့နေရာကိုသူတို့ရက်ကိုအတွင်ဟိုမဲဒီမေလို့ချင်းကလေးကအဲ့လူရဲ့တုံ့ပြန်မှုကထူးခြားလာပါတယ်။အော်ဟိုအင်ကိုပြောရလား။ဆိုပြီးတော့နေရာတီးကြကိုပင်ပြောပြခြင်းမမရ။တချို့တွေကြောက်လဲအသေးချာညွန်ပြကြပြီးမယ်ပြောပြရနဲ့ခရွယွန့်ဟန်နဲ့အမြန်လက်ထွေသွားကြပါတယ်။သူတို့လေးရောလုံးမှတ်ချက်ချမိရကတညီတညာတဲ့ပါ။လူတွေကြည့်ရတာပကြီးစီရဲ့အိမ်နဲ့ပတ်သက်ပြီးတော့တခုခုကြောက်နေကြသလိုပဲ။ဘာကြောင့်ဒီလိုဖြစ်တော့ကိုတော့မကြမီမှာပဲသူတို့တီးခွင်ရခဲ့ပါတယ်။ပကြီးစီယံနေတဲ့အိမ်မှာဝါထီရဲ့စီယိုတွေနဲ့ကာရင်ထားတဲ့ခြံဝင်းကျဲကြီးတစ်ခုအထဲမှာတည်ရှိပါတယ်။ခြံဝင်းထဲမှာတော့တစ်ပင်တစ်ပင်တလီမပဲမရှိပါဘူး။တဲမှာလည်းဂုံးမြေပြောင်ပြောင်မှာခမ်းမိန်မိန်ပုံကုတ်ကုတ်ပြင်းတော့အင်လေးတည်ရှိနေပုံကစိတ်ထဲဘဝင်မကြောက်စရာကောင်းတော့ပါတယ်။တော်မြောင်စင်ကနှုတ်ခတ်ဖွင့်ပြီးပြရေရုံးမိပါတယ်။ဒီရင်ကြည့်ရတာစိတ်ထဲဘာဘဝင်မကြောက်မန်းကိုမသိဘူး။တမျိုးကြီးပဲ။ကျန်တဲ့သူတွေကလည်းနှုတ်ကဖွင့်မပြောပေမဲ့အဲ့ဒီအသဘောအတိုင်းပဲရှိပါတယ်။ကျွန်ဝင်းတင်းကိုဝင်လိုက်ပေးရတယ်သူတို့ခြေလန်းတွေလေးလံသွားကြပါတယ်။တရွေ့ရွေ့စိတ်မသက်မသာနဲ့ရှောက်လာကြရင်လည်းအင်ဒီဂိုဝါကိုမြင်လိုက်မိချိန်မှာတော့အားလုံးရင်မောသွားမိကြတယ်။ဟမ်။အင်းကတကားတော့ခက်လို့ပါလား။ဦးမမုံတဲ့ကလေးလံစွာရေရောလိုက်ပါတယ်။အောင်ခိုင်ကတော့စိတ်ရှိရှိဓာတ်နိုင်ရမတူ။ရှိလို့ရှိညာအော်ကိုကြီးကြတော့ဗောဗျာ။ဆိုပြီးတော့တစ်ဆက်တည်းမှာပဲအိမ်မက်လဲပြီးတော့အော်ခေါ်ပါတော့တယ်။ဘျို့ကူတန်းစင်ဘျို့ပကြီးစီယကူတန်းစင်လင်္ကာကုန်းကအော်ခေါ်ပြီးမတို့ကြတော့အောင်ခိုင်ပင်စိတ်လျှော့သွားရင်တို့ပါရယ်။ဦးတွန်းရွှေကလည်းလူမရှိဘူးနဲ့တို့တယ်။ပြန်ကြပါစို့ကွာ။ဆိုပြီးတော့လောဆောပါရယ်။အဲ့ဒီချိန်မှာပဲအိမ်နဘေးဘက်စီကအတန်တန်ထွက်ပေါ်လာပါရယ်။ဘသူလဲဗျာ။အလုံးအသေးကြောင့်စီကိုလဲကြည့်မိကြတဲ့အခါအိနဘေးဘက်မှာရှိတဲ့ကားကူတော်တပွေအခင်းကတကားတစ်ချက်ပွင့်ဟနေတာကိုတွေ့ရတယ်။ငကောအဲ့ဒီနေရာမှာဘသူမှရှိမယ်မထင်တာကြောင့်သူတို့ဂယုမဆဲမိကြခြင်းဖြစ်ပါရယ်။ကားဖြစ်နေတဲ့တကားကြောင့်ပေါ်ထွက်လာတော့ကမုတ်စိတ်ချင်းဆွေတွေနဲ့ရှုပ်ပွားပြီးမပြီးမတင်ထားတဲ့စပင်းတွေဖုတ်တိုက်နဲ့ယောက်ျားတယောက်တကားကြောင့်ဥကောင်းပိုင်းလေးသာပေါ်ထွက်လာတဲ့အဲ့ဒီလူကိုယောက်ျားရဲ့မြင်ရတဲ့အခါတော်မြောင်စင်ပင်လန်တော်မိပါရယ်။အတခင်မင်းလာဆိုရဲအတန်ချောချောနဲ့အဲ့ဒီလူကမေးပါတယ်။ဘာကိစ္စရှိလို့လဲ။ဦးမမုံတဲ့နဲ့ဦးတွန်းရှည်တို့ယုတ်တရက်တုံဆိုင်နေကြချိန်မှာအောင်ခန်းကတော်တော်လေးလေးဝင်ပြေးလိုက်ပါတယ်။ကျွန်တော်ပကြီးစီယကိုသန်းစင်နဲ့တွေ့ဖို့လာတာပါ။ကိုသန်းစင်ဆိုတော့ကြိုးပဲ။ဘာကိစ္စရှိလို့လဲ။အဲနဲ့အောင်ခန်းမှာဘာပြောရမယ်မသိ။ချက်ချင်းစဉ်းစားမရ။တော်မြတ်စင်ကတော့ငါတို့ကိုအထဲဝင်ဖို့တော့မခေါ်ဘူး။တော်တော်ရိုင်းနေလို့လို့တွေးတွန်းနေမိပါတယ်။စကားပြောနေတာကပဲတကားချက်ကဥကောင်းပိုင်းသာထွက်ပြေးပြီးတော့တကောလုံးပေါ်ထွက်မလား။သူတို့ကိုပြောစရာရှိရမင်းမြန်ပြောပြီးမြန်မြန်ပြန်သွားစီချင်းပုံပေါ်ပါတယ်။အောင်ခန်းအတင်းဆွတ်ပြီးပြောပါတယ်။ကျွန်တော်ကိုအထဲကနေလောက်ဝင်ခွင့်ပြုပါလား။အထဲမှာနေရတိုင်းခင်အဆင်မပြေဘူးဗျ။ရပါလေဗျ။မတ်တက်ပဲရရကိစ္စမရှိပါဘူး။ဦးမမုံသိန်းကပါဝင်ပြောလာတော့ကိုတန်းစင်ဆိုတဲ့အဲ့လူကမနေတာတော့တကူးကူပြောမလို့ပြင်ပြီးမှတပြင်းကြပြီးတော့အေးလေဒါဆိုလဲဝင်ခဲ့ပေါ့ဆိုပြီးတော့တကောင်းဖွင့်ပေးပါတယ်အရင်ကကားကူတော်တလုံးဖြစ်ပုံရတဲ့အဲ့ဒီနေရာကိုဝင်ရောက်လိုက်မိရနေပဲရောက်လာသူလေးဦးစလုံးစကားပင်မပြောနိုင်အောင်ဖြစ်သွားကြတယ်မျက်နှာချက်ပါမကျန်ကိုရောင်းရဲ့နေရာအနေပြားမှာပြင်းနေစွာနေရာယူထားတာကအလွန်ဒူးကျတဲ့ပုံတွေဖြစ်နေပါတယ်အယောင်ဆောင်သွေးဆောင်တွေဖြစ်ပေမဲ့လည်းအသေးကအဖြစ်တော့တကူးသေးပါဘလူးတကောင်ရဲ့ပုံကိုရှူတော့မျိုးစုံအသွင်းသဏ္ဍာန်မျိုးစုံနဲ့ပုံပေါ်ဒေါ်ချင်းဖြစ်ပါတယ်။ပကြီးကားရီထဲမှာဘလူးရဲ့နေတိုင်းလောက်ခံနေပုံကတခုနဲ့တခုလုံးဝမတူပါဘူး။တချို့ကကြောက်စရာကောင်းလာတယ်။တချို့ကျတော့လည်းမုံတီဆက်ဆုပ်ဖွဲအသွင်းဘလူးပဲဖြစ်ဖြစ်ထူးခြားလွန်းနေတာကတော့အမှန်ပဲဖြစ်ပါတယ်။ဘလူးပုံမကြီးကားရီကိုကျင်းကျင်းကဘလူးကိုတကယ်တက်ရှိထင်ရှားရှိနေတယ်လို့ခံစားလာမိတယ်။ဘလူးပုံနဲ့များကြီးတဲ့မှာမှဘလူးတကောင်ရဲ့ရှိတဲ့
ဘလူးရဲ့ငိုတဲ့ဘလူးရဲ့တောက်ခေါက်တဲ့ဘလူးရဲ့တပြင်းကြောက်တဲ့စသဖြင့်ကြောင်ရောင်လာရသလိုရှိပါရယ်ဘလူးရဲ့တကယ်လို့ရှားတော်လာနေပုံကိုပဲကိုတွေ့မြင့်မြင့်မှတ်တမ်းတင်ထားသလိုရှိနေပါရယ်ရောက်လာသူ၄ယောက်လုံးတယောက်တစ်ပေါင်းနဲ့မိခွန်းတစ်ခုစီလောကနဲ့ထွက်သွားမိကြရယ်အောင်ခန်းကခမည်းဒီပုံနေဘလူးလောက်ပြီးဆွဲပြစ်တာလဲဦးထူးရွှေကတော့ဘာလို့မြတ်ခမည်းဆွဲတာသမျှဘလူးပုံကြီးပဲဖြစ်နေရလေတော်မြတ်စင်ကတော့ရှင်ရှင်ကဘလူးနဲ့တကယ်တွေ့ဘူးလို့လားဟင်ဆိုပြီးတော့တုံတုံရင်ဆိုပါတယ်ဦးမုံမုံတင်းကတော့မျက်ကုံးတွေကိုပြင်းနေစွာရှုံပြီးတော့ပကြီကားရည်နဲ့ဓာတ်ရည်မသက်ဆိုင်လာတဲ့စကားတကုံးကိုသာမေးပါတယ်ခမည်းရောအိမ်မှာထူးထူးခြားခြားတွေ့ကြုံခဲ့ရလားဘယ်နူနီးပါထွက်သွားတဲ့သူရဲ့မေကုံးနေကြောင့်ကိုတန်းစီကမျက်နှာတစ်ချက်ပြက်လို့တော့တယ်ဒီနောက်မှာတော့ဒီရခက်ခဲလို့တဲ့မေပြုံးတစ်ခုကိုပြောရင်းနဲ့အဝေးကိုငေးရင်နေပြီးတော့စကားတခုချင်းတဖြည်းဖြည်းပြောဆိုပါတော့တယ်။ကျောင်းရင်မှာထူးထူးခြားခြားတွေ့ကြုံရလားဟုတ်လား။ထူးထူးခြားခြားဆိုတဲ့ချောက်ချောက်ခြားခြားတွေကြုံခဲ့ရတယ်ဆိုရင်ပုံမှန်လိမ့်မယ်။တကယ်အိမ်မက်ဆိုးကြီးပါပဲ။ကိုတီလည်းမရက်တက်နိုင်သေးတဲ့အိမ်မက်ဆိုးကြီးပေါ့။ကိုင်းပုံမှာတော့ကိုမနေနိုင်ပဲ။ကိုယ်လိုကောက်ကူရံမှာလာနေရတာသာကြည့်ပါတော့ကျိုးအရင်ကတော့ရိုးရိုးပုံတွေကိုပဲဆွဲခဲ့တဲ့အချားတူလိုငါလိုပကြီးစီရတယောက်ပါဒါပေမဲ့ကျိုးအိမ်မှာစူးစူးရွရွနေကြုံမိကလေးကတခြားဘယ်ပုံမှဆွဲလို့မရတော့ဘူးဘာမှလည်းကျိုးအာယုံထဲမှာမရှိတော့ဘူးလေဒီတော့ကျိုးစီကိုအချိန်မီစုံမှုနေတဲ့အရာတွေကိုကြာရင်းမေးရင်းနဲ့ဒီပုံတွေကြည့်ထွက်လာတော့တာပဲဒါရီရေးမိတဲ့အတွက်ကျိုးတိတ်ပြီးနာကျင်ခံစားရတယ်ကိုနီရတခုလုံးကြည်လျာရဒီပုံနေနဲ့ကြည်ပဲပြည့်နေတာကျောက်စီရကောင်းတယ်လို့ယုံစီရလည်းကောင်းတယ်ပဝင်းကျင်ကဆကျုံနဲ့တိတ်မဆက်ဆက်ချင်းကြတော့ဘူးဒါပေမဲ့ခက်တာကအချိန်ကျလာတိုင်းကျုပ်ဒီပုံနေမဆွဲပဲလည်းမနေနိုင်ဘူးဒါကျုပ်အတွက်မစိုးနိုင်တော့မယ့်ဝေကြွေးတစ်ခုလိုပါပဲကိုသန်းစီရအတွင်းကစကားပြောနေရတဲ့နာကျင်စွာရေရွတ်မြေတန်းနေရနဲ့တူလာပါတယ်ဒိုးတဆနာစိတ်နဲ့ဘသူမှဘာမှမပြောနိုင်ကြအတန်းငယ်ကြာသွားမှာပဲကျွန်တော်တို့ကဘွားတူတွေပါပဲဗျာဒါပေမဲ့ခမည်းတော်ကျွန်တော်တို့တည်းပိုဆိုးပါတယ်လေဆိုပြီးတော့ဦးထွန်းရွှေကနေသိမ့်ပါတယ်တော်မြတ်စင်ကတော့ကြားလိုက်ရတော့ဒီကြောင့်ပို့ပြီးတော့ကြောင်းရုံသွားရင်တူပါတယ်ဒီကိစ္စတွေကိုကျွန်တော်တို့တကယ်လုံးဖြေရှင်းလို့မှရပါမလားမသိဘူးနော်ဖြေရှင်းစီကနီးလန်းကတော့ရှိပါတယ်ကိုသန်းစင်စကားကြောင့်သူတို့အားလုံးအားတက်သရောနားဆင်းမိကြတယ်ဒါပေမဲ့သူဆက်ပြောတာကနောက်တဲ့အကြောင်းအရာတစ်ခုဖြစ်နေပါတယ်ခမရလို့လိုပဲအဖြစ်ဆန်းတွေနဲ့ဂျုံခဲရတဲ့လူတယောက်ကျုပ်စီလာလာနေရရှိသေးတယ်။ခုလုံတိတ်မကြခင်သူလာတော့မင်းနဲ့တို့တယ်။အဲ့ဒီနာမည်ကကိုစမ်းမွန်ဖြစ်ကြောင်းသိရပါတယ်။ရောက်လာလာချင်းမှပဲသူကသူအကြောင်းတွေကိုပြောပြပါတယ်။ကျွန်တော်ရင်ကစမ်းကြောင်းဘက်မှနေရပါ။လေးစီပစ္စည်းစံလေးတကူဖွင့်ထားရပြ။တနေ့တော့ကျွန်တော်ဆိုင်မှာဆူဆူရွရွဂျုံရတော့တာပါပဲဗျ။ဒေါ်မြောင်စင်ကတီးလို့စုံနေပြန်မေးမိပါတယ်။ပုံနကအထိုက်ခင်ရလား။အဲ့လိုပဲပြောရတော့မှာပဲ TV တွေကြာကွဲတယ်ပိတ်ထားတဲ့တကားသူ့အတူဝုန်းကနေပွင့်ထွက်သွားတယ်နောက်ပစ္စည်းတွေဟိုလွင့်ဒီလွင့်နဲ့ဖြစ်တာမှစုံနေရပါပဲဗျာအဲ့ဒါနဲ့ခမည်းကဆိုင်ဝယ်တကားတွေပိတ်လာခဲ့ရောလားအောင်ခိုင်မေးတဲ့အခါဆမ်းမုံဆိုတဲ့အဲ့ဒီသူကခေါင်းကိုမတက်မတာငိမ့်ပြတယ်တပြေးပြေးပူပူစိုးလာတယ်ဗျာ TV စင်တွေကြားကနေအနေရောင်အရေးဆက်တွေကြားလာတက်တယ်လူတွေကသွေးတွေကြားလာတယ်ဆိုပြီးတော့ပူလန့်ကုန်တာပေါ့ဗျာစမွေစကားဆုံးတော့နဲ့ဦးထွန်းရွှေကတပြင်းချမိပါတယ်ဒီတိုင်းဆိုပုံနကတိုက်ခင်ရတာကစုစုပေါင်း6ရောက်တော့မှပဲဗျာတယောက်နဲ့တယောက်အဖြစ်ချင်းကလည်းရေးဘူးရသဘောတူကြတယ်ဒါဆက်ဆက်မှုတစ်ခုများရှိနေမလားမသိဘူးနော်အခြားသူတွေလည်းဒီတိုင်းစဉ်းစားမိကြရင်လည်းငြိမ်သက်သွားကြတယ်ဦးမုံမုံတန်းကကြောင်းတကျဲဟန့်ပြီးကိုသန်းစင်ကိုမေးပါတယ်ဒါနဲ့ခမည်းခွနကပြောတာပါလေဖြည့်ရှင်းစရာနည်းလမ်းရှိတယ်ဟုတ်လားအလုံးလုံးလို့ရှာရှာပြေတော့ကြပါလေဒီတည်းမှာမိမသားဖြစ်တဲ့ဒေါ်မြတ်စင်ကတော့အကဲဆုံးပါဟုတ်သားပဲရှင်ခုနကပြောရယ်လေဖြည့်ရှင်းစီရနီးလန်းရှိတယ်ဆိုကျမတို့ကိုမြင်မြန်ပြောစမ်းပါရှင်ကိုသန်းစင်ကအလုံးရဲ့မျောလင်းဆောင်စားနေတဲ့မျက်နှာတွေကိုတစ်ချက်ဝေးကြည့်လိုက်တယ်ဒင်းတော့အတန်းတီးတီးငင်းငင်းနဲ့ကျုံငကိုကလေးကဒီကိစ္စကျုံတယောက်ထဲမှာကြုံခဲ့ရတာမဟုတ်မှန်းသိတယ်သူစကားမဆုံးခင်အောင်ခံရဖြစ်ပြီးမေးပါတယ်ဘလို့တိရလဲအိမ်မက်တစ်ခုကြောင့်ဆိုပါတော့အရန်ကျုပ်စီကောင်းတဲ့အပိုင်းတစ်စအိမ်မက်တစ်ခုကိုကျုပ်အမြဲလိုမဲလေးရှိတယ်
အဲ့ဒီအိမ်မက်ဟာခီးတစ်ခုကိုသွားတာဒါပေမဲ့ကြောက်သွားတာကခီးစာလည်းမဟုတ်တလို့ခီးဆုံးလည်းမဟုတ်သေးဘူးဗျတပိုင်းတစ်ဆက်ခီးတစ်ခုဖြစ်နေအဲ့ဒီကကြောက်လို့ကြုံနေရတဲ့အခြားသူတွေရဲ့အိမ်မက်တွေနဲ့ပြေးစမဒီအိမ်မက်တွေကခီးလည်းဟာပြေးဆုံးမယ်လို့ကြုံတွေ့မိတယ်ခင်များတို့ရောအရန်ကြောက်စရာကောင်းတဲ့ထူးထူးခြားခြားအိမ်မက်တကူမကြကနမက်နေတာမျိုးမရှိဘူးလားရှိတာပေါ့ဟိုတနေ့ရောလည်းညီမအဲ့ဒီလိုအိမ်မက်မျိုးမက်ခဲ့သေးတယ်ဒေါ်မြောင်စင်ကစပြီးအားတက်တယ်ရောပြောပြတယ်ဒင်းတော်ကျန်သူတွေကပါတယောက်ပြီးတယောက်ဖြည့်ဆွက်ကြပါတယ်လူ6ယောက်စုစုပေါင်းအိမ်မက်6ခုအိမ်မက်အားလုံးရဲ့တူညီနေရကတော့အဝေးတနေရကခုံငင်းနေတဲ့သွေးပြက်ပွင့်ညီးတဲ့ကြီးတစ်ခုနဲ့အဆုံးတက်နေကြခြင်းပါအဲ့ဒါကိုဆက်ဆက်လိုက်တဲ့အခါမှာခီးလေးကြောင့်တစ်ခုကအန်အောဖွဲပေါ်ထွက်လာခဲ့ပါတယ်ခရီးရဲ့ပထမဆုံးကဒေါ်မြောင်စင်ရဲ့အိမ်မက်မှာစတယ်။သူမကသူမရဲ့အိမ်ခင်းကနေထွက်ပြီးတော့မြင်းစိတ်ကိုတော့ရတယ်လို့အိမ်မက်မှတ်တယ်။ဒီနောက်ဆမ်မော်သူအိမ်မက်မှာမြေချောင်းတစ်လျှောက်ကချောင်းခွေတစ်ခုစီကိုဝင်ရောက်သွားပါတယ်။အောင်ခိုင်ကြတော့အဲ့ချောင်းခွေကနေကဲမော်တက်ပြီးတော့ဂွင်းမြင့်ကန်ရရတစ်ခုစီကိုဦးတီခီးနေရတော့ကိုအိမ်မက်ထဲမှာတွေ့ရတယ်။သူပြီးတော့ပကြီးစီရကိုသန်းစင်ဖြစ်ပါတယ်။တန်းတန်းဆုံးခရီးကနယာတဲ့ကအလွန်ထူထဲလာတဲ့တောတဲ့ကိုရောက်သွားတယ်။နောက်တဲ့ဆက်ဆက်ရတဲ့ဦးထွန်းရွှေရဲ့အိမ်မက်ကြတော့တောတဲ့ကထွက်ပြီးယော်ဒီယာစီကိုရှေးရှုလျက်ဦးမမတဲ့ရဲ့အိမ်မက်ကြတော့နောက်ဆုံးဖြစ်ပါတယ်။ရောအခွေပဲရှောက်သွားပြီးရောရဲ့တစ်ဖက်ဆုံးမှာရှိတဲ့အိမ်ကြီးတိမ်ရှိမှာခီးဆုံးသွားတယ်။ဘလို့အိမ်ကြီးမျိုးလဲ။ဦးမမတဲ့ကိုအားလုံးကဝိုင်းမေးကြတယ်။တေချောတော့မသိဘူး။ရဲတဲ့ကြီးလိုမျိုးပဲ။စူးရဲ့မွန်းကြုံနေတဲ့အင်ကြီးကနဆောင်တွဲကြီးကြီးပဲဒါပေမဲ့ထူးကြတော့ကစကားကိုတပိုင်းတစ်စက်ရက်ထားလို့မချင်မရဲဖြစ်ကုန်ကြတယ်ဟာလို့ပါစက်ပြောပါဆိုပြီးတော့အားလုံးကဝိုင်းတောင်းဆိုကြတယ်ဦးမမတဲ့ကသူ့အိမ်မှာသူ့ပြန်မြင်အောင်နေမိရဲ့အထိတ်တလန့်လေးတန်းနဲ့အင်ကြီးကမဲမဲကြီးတိတ်ပြီးမဲနေနေရပဲမောင်နေရမျိုးလားမဟုတ်ဘူးဗျနေကေးကြောင်တော်ကြီးမာကိုမဲနဲ့နေဟာဟိုအင်ဂျင်အိမ်လုံးကိုအနှံ့ရောင်စီရီနဲ့တုတ်ထားသလိုမျိုးပဲပကြီးစီဟာကိုသင်းစင်ကရေနဲ့ကြီးတုတ်ထားနေမှာပေါ့ဆိုပြီးတော့ဝင်ထောက်ပါတယ်ဦးမမသင်းကခေါင်းခါတယ်မဟုတ်ဘူးဗျရေနဲ့ကြီးတုတ်ထားတဲ့အိမ်ကတလုံးမမဲဘူးရေနဲ့ကြီးဆိုတော့တစ်တောက်ယူတဲ့စိတ်ဝင်တတ်တာမျိုးပဲခင်မိုင်းမိုင်းသာရှိတော့မှာပေါ့အခုကတမင်စီအနှံ့ရောင်တုတ်ထားတယ်လို့ဘိမ့်ဘိမ့်ဘိမ့်မဲနဲ့နေရပြီးတော့ဦးမမတဲ့ကပြောရင်မောလဲမောကြော်လဲကြော်ရွလာနေစကလုံးနေခစ်တတ်တည်ဆုံနေပါတယ်ကျန်သူအလုံးကတော့အသက်ပင်ပြည့်ပြည့်မရှိရဦးမမတဲ့ဆက်ပြောတာကိုမျိုးလုံးအပြူသားနဲ့ထိတ်လန့်တကြားနားထောင်နေမိကြတယ်ပြီးတော့အင်ကြီးကနေရုတ်တရက်မျိုးလုံးကြီးနှလုံးပွင့်လာတယ်အင်းလေးကနေမျိုးလုံးကြီးနှလုံးနဲ့ကြောက်စရာတစ်ခုခုထွက်လာလာမဟုတ်ဘူးဗျအင်ကြီးကိုတတဝါကြီးတကောင်လို့အသက်ဝင်ပြီးတော့မျက်လုံးကြီးနှလုံးပွင့်လာတော့ဒီနောက်ဦးမုံမောတဲ့ကစကားကိုရုတ်တရက်အဆုံးသတ်လိုက်ပါတယ်တို့ကြောင့်မတိတ်ဆိတ်ခြင်းကတည်င်းကလွမ်းမိုးလို့တော့ပါတယ်အတန်းကြောင့်မဒီတို့ဘာဆက်လုပ်ကြမလဲဆိုပြီးတော့အောင်ကင်ကစပြောပါတယ်တော်မြောင်စင်ကလည်းအဖျားခဲ့တုံရင်းနေရလေးတန်းနဲ့ခရီးအဆုံးသတ်ကကြောက်စရာကြီးနော်ဆိုပြီးတော့ရေရွတ်ပါတယ်ကိုယ်တန်းစီကတော့အပြတ်သားဆုံးစကားတကွန်းကိုစိုးပါတယ်ဟုတ်ပါတယ်တော်ရမယ်ခရီးကတော့တကယ်ကိုထိတ်လန့်ချောက်ချောက်စီရပါပဲဒါပေမဲ့ကျိုးတို့အမြဲတမ်းကြုံနေရတဲ့ထိတ်လန့်စီရတွေကိုရက်တန်းဖို့ဆိုရင်တခုတည်းသောလုံးစီရကအဲ့ဒီကိုတွားဖို့ပဲရှိတော့တာပဲတကယ်ကိုထိတ်လန့်ကြုံရုပ်ပွဲရတွေနဲ့စိတ်လို့ရှားမှုတွေရောပြိုးနေရခရီးပဲဖြစ်ပါတယ်ဒါပေမဲ့ကြုံတွေ့နေရတဲ့ဒုက္ခအလုံးအဆုံးသတ်နိုင်တော့မယ်ဆိုရင်မျှော်လင့်ချက်ကသူတို့ကိုရှေ့ဆက်ဖို့အားရင်တွေရရှိစေတယ်။လန်ခီတစ်လျှောက်မှာမကြကနအနောက်ရှက်ဘေးနေရာကတော့အိမ်မက်တွေကညီးတဲ့ကြီးကိုဖြက်ကနေဖြက်ကနေကြားရောက်နေမိချင်းဖြစ်ပါတယ်။အိမ်မက်တွေကိုဆက်ဆက်ထားတဲ့ညွန်ပြရလန်ချောင်းအတိုင်းသူတို့လိုက်ခဲ့ကြတယ်။ရေတတဲ့ကုန်းတတဲ့ဆက်လီငါလုံးကကားနဲ့သွားလို့သွားနေရန်ကုန်ကနေမိုင်းအတော်ဝေးဝေးကိုသူတို့ခရီးပေါက်လာခဲ့ကြပါတယ်။တခါတလေမှဆိုလေလမ်းပျောက်သွားမလို့ရှိတတ်ပါတယ်။ဒါပေမဲ့ယင်းကအလိုလိုသိစိတ်တခုကသူတို့ကိုလမ်းညွန်ခေါ်ဆောင်နေပါတယ်။စီရင်ကသိနေရဲ့စိတ်ရဲ့ဥတီရာကိုလာရင်လည်းအိမ်မထဲမှာတွေးခဲ့ဖို့တဲ့။ဒင်းလုံးစက်တခုမဟုတ်တခုကိုတော့ပြန်တွေးရတဲ့မြေဖြစ်ပါတယ်။ဒေါ်မြောင်စင်ကလမ်းမှာသူမတွေးမိတာကိုပြောပြပါတယ်။
Jemaru reku tuan ya, teh be masih ya lama tiu no. Balu leh mian ye. Udah sih leh jadi ka, tuan mian sih ya tuan ka. Nengen nyongen ni jauh tu ya wari. Jemaru sih teh macam yo be. Kiri bobi jauh la lele. Ani ye jie de kuku ne bobi ni la lele lo kan saya le. Jemaru peka, kau teh cinti ya sih ko kau udi tuan ya mian ne tu bola. Mereka wendore bukan di lo mian le. Tengok jadu juga le, tu mah dah kencan ni jalan bepi barai. Tahu dah mah biasa bepi le, jalan ni mia. Jangan sekarang terus si mah desa desa lelai pira. Bobo PC lo lawarai. Tapi masa tuan ni melo, kiri kulai ya telo mia. Satu lami bikrega. Terus ini terus ku mahu tobe nyuci dek kusigo. Tapi wicik ke tuan mia ni tu lawarai. Di lo ni, nyanyi niwi dia mau sa biasa mara. Yuat yuaku, awiga lami yari niya dek kusigo. Tolong yosi lagi jawab dulu. Eri cuma be tolong cilen dulu ye teh tua sih kisah dekuga. Pih polu lagi baru. Tolong alam nane sese. Tapi suai be olai deh ni deh juga. Jalan ya cipih baru. Umum mudah ini medan jawabin apa biro show lagi apa mana. Tolong alam ya cilen dulu kalau atau be negu negu pih baru. Aku lo ni deh je teh polu ya aku tolong tisi ke babi. Raga turu uti tuan ini kiri sahutan mabe pihpari. Imajin maja jengaraga lontar no caw caw be kau kere tanshi cego. Aku lo tukai letui nane sese jalan yaga. Turu tui pih tua bangga suwe yam si bau. Tapi me tanshi kabe turu kau nyong ini muku bu agau sege pare. Sese do dia kime tua turu lobe caw te jaga bu dulu tuare. Nasha lele tolo muka bobi dula lili ba. Cincin halim yang bin segera membiar baca. Tiang mina tiang lain masih baca. Lurik kalau ye cuitan dulu bin so curi ne, siapa ni ni baru ne? Yang aku pergi di sini lelai jangkrika demi otak. Perang mama sahun ayam memang mati ya baru. Tapi ni duduk ya gak tapi baca baya sih kau yang lagi baru. Cuma suka lelai ne tapi bulu itu mienya baru. Tak ada yang pergi ne tapi yang jatuh. Mewung yang lelai kau dulu kau tuh mila gawe. Sini biar mereka tahu itu asyik apa ni baru le. Siapa kah muda pion-pion ko cime ini? Sini sekarang terlalu dah wenyau lami jawab le. Tersabi. Tapi kalau terus kah jadi lari sesuatu bersabi yang lego yau si ni jadi macam baru. Ni dengan jigo temat jaya lo. Tapi me, kiri sone tepi bin ni ke lami mati baru. Cita le, biro naut le. Mewo cibo cami dengan tetega we. Tolong nolong dari aku, lelai lah sorai tujuh ni. Tapi cecah tu ni ni lepas mampir pare. Lain aku itu kuku, yau lagi jare. Umum orang tengah tujuh jauh pare. Siapa yau bi? Tapi ni apa? Tolong ya kiri song lebi. Sebab lain ni bi melay, tomya sega nolong aku sama itu lagi mire. Jendu ni kalau kau ngau bi melo aja show me jare. Ni song ni silia sono kiri bi pare. Ni labi. Tapi bi bobi ni labi. Bapa wujud logo lawan taste liye. Kebab ibu ke luda solo turu jeda si dalo kencing ya bare. Kehisau masa orang ni deh, sosso cuma punya jisi ko udah shaulan lani jare. Apa me luda re? Tapi yang habis jare kerewa ko tuwewe toke tuare bama. Ada si nona ibu pin la jare. Jauh si ne jengi lebi utol lulu. Kena kore ko nenai tina jare. Kena jama si zonga tuan ye umum mautenga yatelai daja. Jendri leh jalan jari, yau ke bila? Bahaya malu macam ya. Naga ni dah si jigo nasi ni mili. Sekarang sosok dah cawam pego, ateh aw sosai ni mili. Tersegi, nasegi, tungsegi. Tertinggal mian di baru jamu mama cawanya leka. Cadang ini melalui ko tepi tepi peden cishu mijari. Tomiang singa leh mesi ko tepi tepi pun jere. Eh, ini mabe yau dia. Akan aku ko mimi cahaya itu lo, loga jadi ko lompi akan emau di jadua baru re. Ha? He? Ho? Ameri dengan yoji tua pola jari. Amau ni mah alam ko koya me. Cawu ni seka akan apa aku dah telah ke baru. Alam orang tunga naule bija baru re. Nicias dora he. Umum mudah macam jaga jaga bin bin ni cinta ni awam apa aku dah baru. Bingga jadi lene naku lele macam macam. Amau tu awam be. Mana ni yang jadi sahne? Eh yang jaga tu pih pih punya lari melonjir itu boleh.
အလင်းပွင့်တစ်ခုကိုသူတို့အားလုံးမြန်ဝါတီတီမြင်လိုက်မိကြပါတော့တယ်။ခင်များတို့ရွာနောက်ဘက်တလိန်ပြင်ကိုရောက်သွားကြတယ်။ဟုတ်လား။ရွာတွေကလူတွေကဒီကိစ္စကိုသာထက်တလဲလဲမေးလို့အံ့ဩမဆုံးအောင်ဖြစ်နေကြတယ်။ဆက်ပြီးသူတို့ကပြောပြကြတယ်။အဲဒီကိုအခုလိုမောင်စာပြောချင်မပြောနဲ့။လင်းလင်းချင်းမှတော့ဘသူမှမတော်ရဲဘူး။အမောတကောနဲ့ရွာတွေပြေးဝင်လာကြတဲ့သူတို့အုပ်စုကိုစီဂျိုဂီယူနာတော်တော်နဲ့အပြည့်လဲဝိုင်းတင်နေကြတယ်။ခင်ဗျားတို့ဘာကိစ္စနေများအဲ့ဒီကိုရောက်သွားကြတော့ဆိုတဲ့အမေကိုတော့ဘယ်သူမှမဖြေနိုင်ကြ။သူတို့မှကကိုအကြောင်းနဲ့ကိုမဟုတ်လား။အမောတွေဘာတွေပြေးပြီးသူတို့ရင်တုံပန်းတုံဖြစ်နေရပြောက်လို့အတော်ကြမှတရွာလုံးအသီးကျင်ဆုံးသောမေးခွန်းကိုဝိုင်းမေးကြတယ်။ဘာလို့များခင်ဗျားတို့ဒီလောက်တောင်ကြောက်လန့်တကြားနဲ့ရော်ရဲပြေးဝင်လာကြတော့။ဦးမမော်တဲ့ကမယုံမလုံအဖြေပေးလိုက်ပါတယ်။ယုတ်တည်းကြီးမောင်းသွားလို့ပါစရောယောဂလူတွေတယောက်မျက်နှာတယောက်ကြီးကြတယ်ဟုတ်တယ်လေအချင်းကမောင်စက်တော့ပြောနေပြီပဲဒါပေမဲ့အရင်ချက်ချင်းကြီးတော့မောင်းသွားတာမျိုးတော့မရှိပါဘူးဒီစကားကြောင့်ဦးမော်တန်တို့စဉ်းစားကြက်တော်ရပြန်တယ်ဟိုနေကြက်တော်မျိုးခဏပြလိုက်သေးရဲ့လေမဖြစ်ပါဘူးဗျဒီချင်းကြီးနေကြက်တယ်လို့တခါမှတော့မကြုံဘူးဦးမော်တန်ဘာဆက်ပြောမယ်မသိပဲဖြစ်သွားချိန်မှာကိုသိန်းစင်ကဝင်းဖြေရှင်းလိုက်ပါတယ်။ယုတ်တည်းအတင်းတွေနေကို꽌သွားတော့မျိုးလည်းဖြစ်နိုင်တာပဲ။ဟုတ်လားဗျ။ကျွန်တော်တော့အဲ့ဒါလိုမောင်ကြတော့တာမျိုးအမြင်မိလိုက်တာအမှန်ပဲဗျ။ဆန်ညင်းနေလို့လည်းအဖြေမရှိရမို့စကားဆက်ကိုဖြတ်လိုက်ကြတယ်။ဒါပေမဲ့ဒီကိစ္စကိုနှစ်ပတ်လုံးဘဝင်မကြဖြစ်မိကြတယ်။ဦးမမော်တန်တို့ဖို့တော့ပိုးပါတယ်။တလောကလုံးယုတ်တည်းမော်တိကြတော့တာကိုခဏလေးကတည်းကသူတို့မျိုးဝါထည်တဲ့ခံစားခဲ့ရပါလျက်နဲ့ရွာလူတွေကမကြုံလိုက်ရဘူးလို့ဆိုပါတယ်ခိုးချင်းကောင်းကင်ကိုမော့ကြည့်တော့လေကြည်လို့လင်းလို့ညနေချင်းရဲ့အလင်းရောင်အားနည်းလာခြင်းများသာရှိပေမဲ့လေပိမ့်ပိမ့်ပိတ်အောင်တော့မမဲမောင်သေးပါဘူးသူတို့ရဲ့အာယုံမောင်မားခြင်းများဖြစ်နေမလားဒါဆိုပြီးလို့ရင်အမောင်ထဲမှာမြင်ခဲ့ရတဲ့အနှင်းရောင်အိမ်ကြီးကရောအခုပဲအဲ့ဒီအိမ်ကြီးကတဖြည်းဖြည်းပွင့်ရလာတဲ့စိမ့်ဖက်ဖက်အလင်းမြဝန်းကြီးတွေကိုမြင်ရောင်နေမိပါသေးတယ်ညာဘက်လူတို့ရှင်းတော်တော့မှရောမှရှိတယ်သူတို့တဲကိုပြတဲ့တကြီးအိမ်မှာအဲ့ဒီအိမ်မဲကြီးအကြောင်းကိုအေးအမော့မေးကြည့်မိကြတယ်။တပိမဲရွာကန်လေးရဲ့တုံ့ပြန်အဖြေကိုကြားအချိန်မှာတော့သူတို့မှဂုဏ်တော်ကိုပဲမယုံနိုင်အောင်ဖြစ်သွားကြပါရဲ့။ဟမ်အဲ့ဒီရွာနောက်ယုံယုံကတလင်းပြေမှာဘာအဆောက်အဦမှမရှိဘူးဟုတ်လား။ဟုတ်တယ်လေ။အဲ့ဒီတလင်းပြေမှာတပင်ကြီးတပင်ကလွဲလို့ဘာမှမရှိဘူး။တလောက်ကျောက်စီကောင်းတဲ့နေရာကြီးဘသူကအဆောက်အဦသွားဆောင်နေရဲမှာလဲ။ဟိုးရှိကစောက်ထားတဲ့ခုလူမနေတော့တဲ့အိမ်ပြကြီးတခုခုများရှိမလားဗျ။ဟဲ့အဲ့ဒီတလင်းပြမှာတပင်ကြီးတပင်ကလွဲလို့ဘာမှမရှိပါဘူးဆိုနေ။သူတို့ပြူတူပြတဲ့မိသမျှကိုတိုင်ခင်ပြင်းနေရတဲ့တကြီးအတူမလေးကစေပင်တူလိုက်တူပါရဲ့။နားမလဲဆိုအတင်းမင်းနေအောင်ခိုင်ကိုလက်ပြပေး။ဦးမမော်တဲ့ကဝင်ပြောလိုက်တယ်။ဒါဆိုညီမတို့ယောကလူတွေအဲ့ဒီနေရာကိုဘာလို့ကြောက်ကြတော့เออโหตะเป็งจีจองบ่ตูอ่ะตึกเจ๊นน่ะရှင်ญาบ้านนี่เนี่ยตูน่ะเก็บมาตัวเนี่ยลูมีจ้วยน้ออ่ะอะกุงบ้านกระเนเล่จาบีตีโดดาเว้ยแล้วแต่โกช้าไม่อ่ะบ่พี่ก็ตะคาตะคาจ้างเองแหละตูสีอ่ะอตันแน่จีเนี่ยญีญุเดนโอจ้างอย่าเด้ရှင်อุมมมเดนโออาลองเตียวเมียนเอาเตียวจี้มิจ่าเรญีเดนจีจ้างจะเด้สรอกตรุเนี่ยปะตะมุตะคูกูรอตี้อ่ะบ่บีดาบิแม้ไอ้จีอ่ะเป้มาแลသူတို့အိမ်မက်တဲကတင်မကတိတ်မကြမြင်လာသေးတဲ့အချိန်ကပါသူတို့မြင်တွေ့လိုက်ရတဲ့ကြောက်ကြစွဲအိမ်ကြီးကအသေးရကဲစွာပျောက်ကွယ်လို့နေပါပြီဟုတ်ပါတယ်အိမ်နေရာမှာအိမ်ကြီးတိမ်ရှိပါတယ်တရွာလုံးဖက်ဖက်မောင်းမင်းမြန်စုံစမ်းပြီးတော့မှသူတို့အတွက်တဲလွန်ဇက်တစ်ခုကိုရခဲ့တယ်ရောင်းရဲ့အသက်အကြီးဆုံးဖြစ်တဲ့ဦးဘူးကျုံကပြောပြချင်းဖြစ်ပါတယ်ဦးထွန်းရှိကအောက်တက်တယောမေးပါတယ်အဘရောတွေ့ဘူးလားဟင်ဟေ့အဘိုးကြီးခေါင်းကရာကြောင့်သူတို့အံ့ဩတော့ကြတယ်အဘောတော့မမွေးခင်ကပေါ့အိမ်နေရာမှာအိမ်ကြီးတိအိမ်ရှိခဲ့ပူတယ်လို့ပြောကြတာပဲအရန်ကျုပ်စီကခေါင်းတဲတဲ့တရေအရန်ကျောက်တဲဆိုလားအတော်ကျန်းတဲ့နေလို့ပြောကြတာပဲကြာလာတော့ရွာကလူတို့ကမခင်မရနိုင်တော့တာနဲ့အဲ့ဒီအိမ်ကြီးကိုဝိုင်းပြလိုက်ကြတယ်ဒါပေမဲ့အဲ့ဒီအိမ်မှာငကောမိခဲ့နေတဲ့အကောင်ကြီးကတော့အနည်းကသစ်ပင်စီရောက်တော့တယ်ဆိုပဲအခုလူတွေကြောင်းနေကြတဲ့တပင်ကြီးရဖို့ကိုယ်တချို့ပြောကြတော့အဲ့ဒီမှာဘလူးကက်နေတယ်ဆိုလားဘာလို့ပဲကိုယ်
ဘိုးချုံကစကားကိုအိမ်နီယာရောက်မှရက်တန်းလိုက်ပါတယ်သူတို့ရင်ထဲမှာပြဿနာတစ်ခုအတွက်ကြီးလေတော့ပြီမလဲနောက်ထပ်ပြဿနာအသည်မေးခွန်းအသည့်တွေများစွာဖြစ်ပေါ်လာကြပါတယ်အဲ့ဒီအရင်ကရှိခဲ့ပေါ်တဲ့အိမ်ချင်းနဲ့သူတို့ဘယ်လိုပတ်သက်နေသလဲအဲ့ဒီအိမ်ကြီးမှာရှိနေခဲ့ဖို့ပြီအခုအနည်းသဖြင့်ပေါ်ရောက်သွားတယ်ဆိုတော့ကရောဘာလဲဘာလို့များဒီလိုဖြစ်တယ်မေးဖို့လာရတာလဲဒီမေးခွန်းတွေကိုကြေလည်စေဖို့အတွက်နောက်နေမှာသူတို့အိမ်နေရာကိုထပ်တော့ကြီးကြဖို့ဆုံးဖြတ်မိပါတယ်ဝင်းကြီးအိမ်နေရာမှာမရှိဘူးဆိုတော့ကြောင့်လေဒီလိုအတင်းရဲသွားခဲ့ကြခြင်းဖြစ်ပါတယ်တမင်းကြီးကိုဝေးကပင်သူတို့လမ်းမြင်မေးကြပါတယ်ကျုံးမင်းမျိုးစားဖြစ်လိမ့်မယ်ထင်ပါတယ်ပြောင်းပြောင်းမမဲ့ကြီးမြင်တော့လိုက်ကြမှာမိုးထုမတက်လုံးဘက်ကလည်းယောက်ျားကြီးနဲ့ယောက်ဖက်စာတော့ကြီးမပါတယ်တိတ်ဆိတ်နေတဲ့ကုန်းမြေကောင်းကောင်းမှာအပင်ကြီးရှိနေပုံကဘလူးကြီးတကောင်ရဲနေတဲ့ပွဲထင်ရပါတယ်စကားနဲ့တခုမှမစို့ခြေကိုလည်းတင်းနေသည်များညင်းသားစွာဖုန်နှင်းပြီးတော့သူတို့ရှောက်လာခဲ့ကြတယ်တရေချောက်တွေပေါ်နင်းမိတာမျိုးဂျိုကနဲ့ဂျုကနဲ့အတန်လေးမျှထွက်ပေါ်သွားရင်ပဲစိုးရင်တကြီးဖြစ်တော့တဲ့ကြတယ်ဂမ်းမမဲလမ်းမိနေတဲ့ခြေလမ်းတွေကကြောက်စိတ်ကတုံဆွဲလိုက်တာကြောင့်မကြကနအရှင်ရောချတော့ကြပါရဲ့တပင်းကြီးနာနီးလာလေလေသူတို့ခြေလမ်းတွေလေးလာလေလေပါအဲ့ဒီအချိန်မှာပဲတပင်းကြီးရဲ့တပြေးပြေးလှုပ်ရင်းလာတဲ့ဖြစ်ကိုသူတို့မြင်တွေ့ခဲ့ရခြင်းဖြစ်ပါရဲ့လေတိုက်တာနဲ့တို့ရဲ့ဥမုံမုံတန်ကဒီတုံမဲချချလိုက်ပါရဲ့ဒါပေမဲ့သူ့လေတန်ကပင်သူပြောတဲ့စကားကိုကိုယ်တိုင်မယုံမကြည်ဖြစ်နေမှပေါ်လွင်နေပါရဲ့တည်ရွတ်များစွာတပင်းကြီးကတပြေးပြေးကြွေကြလာကြတယ်ပထမတည်ရွယ်စနေရွယ်စနောက်တပြည်းပြည်းပို့ပြီးမြောင်းလာခဲ့တယ်။ရုပ်ကြီးပဲကောင်းငယ်တစ်ခွေလုံးအနက်တည်ရွယ်မိုးကြီးရွာကျသလိုမျိုးဖြစ်လာပါတော့တယ်။သူတို့မှာတပင့်ချင်းနဲ့ဝါတရိတ်တသားအကွာကိုရောက်ရှိနေကြပါပြီ။လောကတစ်ခုလုံးရဲ့မြင်ကွင်းကိုတည်ရွယ်တွေခြေချနေခြင်းကပိတ်စည်းလိုက်သလိုဖြစ်သွားခဲ့ပါတယ်။အရှင်းအနောက်ထက်အဝဲရဘာကုန်းမှမမြင်ရတော့။အဲဒီအချိန်မှာပဲခပုံးများစွာကြောင်ရုံစွာသူတို့ကြားပွန်းနေကြပြတဲ့ညဉ့်ညူတန်းကြီးကိုကြားလာရမိပါတော့တယ်။ဒီကညညတန်ရှင်ကသူတို့ရှင်မလဲမကဲမှာပဲရှိနေပါတယ်။ဒါပေမဲ့တည့်ရွတ်မိုးကြီးကာစီနီယာကြောင့်အမြင်ကြရပါဘော။တယောက်ရဲ့ကြောင်းရင်စိတ်ကိုတယောက်အပြန်အလှန်ဖေးမှပြီးတော့လက်တွေချင်းတင်းတင်းဆုပ်ကင်ထားကြတယ်။ဘာရီမျိုး